ကင်တရားဆက်ရအောင်တရားနှလုံးသွင်းချက်တရားပဲအာယုံပြုချက်ယနေ့သာသနာနေ့2550ခုနှစ်ကောဇာတက္ကရေ1360ပြည့်ခုနှစ်ကဆုံလာပြည့်ကျော်နှစ်ရက်နေ့ခရစ်တက္ကရေ2008ခုနှစ်မေလ21ရက်နေ့ဩစတြေးလျနိုင်ငံစစ်ဒနီမြို့ဘီလာဘုတ်ရက်ွယ်ဟိဝါလန်အမှတ်18ပါရမီဓမ္မရေတာကြီးအတွင်း၌စွမ်းတကားစွမ်းအမှအလုတကားအလုအမှဓမ္မဒါနကုသိုလ်ရှင်အသီးသီးတို့၏ပစ္စယနုဂ္ဂဟကိုခံယူကဝေယဝစ္စဆောင်ရွက်ကြပေကုန်သောယောဂီတော်စင်ပေါင်းတို့၏လောအားဒါနကိုခံယူလျက်စည်ရင်ကျင်းပပြုလုပ်အပ်သောမောဂဝိပဒနာသစ္စာဓမ္မသဘင်နေညာအလုတ်တင်အလုတ်ပေအချိန်ပိုင်းအထူးတရားစကံပွဲကြီး၏6ရက်မြောက်သောနေ့ဤချရမြောက်သောနေ့အပေါ်၏ညနေပိုင်း၄နိုင်၅နိုင်မှတင်းမှ၆နိုင်မှတင်းသည့်ဟောကြားအပ်သောနိဒာနဝကတန်ရုပ်ပါဠိတော်ပဋိစ္စသမုပ္ပါဒခန်းနှင့်သစ္စာတန်ရုပ်ပါဠိတော်ခန္ဓာဝကတန်ရုပ်ပါဠိတော်နှင့်ဓမ္မသင်္ကနီပါဠိတော်ဝိသုဒ္ဓိမဲ့အထက္ခရာနှင့်မဟာတိကမဟာတတိပဒံပါဠိတော်တို့ကိုအခြေခံ၍ဟောကြားအပ်သောအခြေခံဝိပဿနာရှုပွားနည်းအလုတ်တင်အမှတ်6တရားတော်ဤတရားတော်ကြီးကိုမဟောကြားသိမည်မနာကြားကြသိမည်တရားပိုင်ရှင်ဖြစ်တော်မူသောသုံးလောကထထသဗ္ဗညုမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးဂုဏ်တော်ကိုအာယုံပြုပြီးတော့နမောတတ၃ကြိမ်ဖြင့်ညီညာဖျားဗျာကတော်လိုက်ကြပါအောင်စုနမောတတဗုဒ္ဓဝတ္တအရဟတ္တသမ္မာသမ္ဗုဒ္ဓတ္တနမောတတဗုဒ္ဓဝတ္တအရဟတ္တသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗုဒ္ဓဝါတော်အရဟတောသမ္မာသမ္ဗုဒ္ဓတ္တဟောတိယောနာသူပါရှင်တော်မြတ်ဗုဒ္ဓဤအလိုတော်ကျကျေးဇူးတော်ရှင်အက္ခမဟာပန္တိတာမောဂုတ်ဆရာတော်ဘုရားကြီးဉာဏ်တော်ကိုဥထိတ်မှထားပြီးဟောကြားနာကြမှာဖြစ်နေသောကြောင့်ဆရာတော်ဘုရားကြီးရေတာတိကုံးတော်မူခဲ့သောမူလနှပြလင်္ကာဆောင်ပုဂ္ဂိုလ်ညီညာဖျားဖျားရွတ်ပပူဇော်ပြီးတရားပွဲစလိုက်ကြရအောင်မူလနှပြသစ္စာနှခုလေကုအလွာအင်္ဂါ12ပါးတရားကိုမြားနဲ့သုံးမအစနရမူလာဝတ္တဝဝနဲ့ကာလသုံးပြချင်းရ20ဤရှိသွယ်ကိုအလွယ်ချက်မှဤစေအသည်သန္တရာမလွကြောင်းသည်အလုံးပဲလောက်ချီကလေးတွေချထားမြတ်တတ်သောဣရိယာပုတ်ဖြင့်စိတ်ချမ်းသာသလိုထိုင်ပြီးဟောကြားလက်တန့်သောတရားဓမ္မများကိုအာယုံတပါးစိတ်မသွာပဲဆက်လက်နာယူမှတ်သားနိုင်ကြပါပြီ။တို့အားလုံးယောဂီအပေါင်းသူတော်ကောင်းတို့ဒီကနေ့ခန္ဓာဉာဏ်ရောက်ဝိပဿနာအခြေခံရှုပွားနည်းအလုတ်တင်တရားအမှတ်ဘလောက်လဲ။6အမှတ်ဘယ်လောက်လဲအေး6ရက်မြောက်ဆိုတော့ဒါအမှတ်6ရောက်ခဲ့ပြီအဲ့တော့အတိမအကျင့်မဲ့အတိခဲ့ဤဆိုတဲ့အတိုင်းပဲ
အသိဉာဏ်ပေးရတဲ့အပိုင်းကအလွန်မတန်မှခဲရင်ပါလေယောဂီတို့ကိုကိုင်းဒီတိုင်းရှူဒီတိုင်းဆိုင်ဒီတိုင်းမှတ်လို့ပြောလိုက်ရတာကလွယ်ပါတယ်အဲ့တော့ဆရာတက်တာပဲမြဲတပိဘာမှနားမလဲဘူးဒါကြောင့်တကယ်ဆရာကောင်းမှန်လို့ဆရာအစ်စ်မှန်လို့ရှိရင်တဲ့ကျေးဇူးရှင်နမဆရာတော်ပြားရဘလို့အမိတ်ရှိတာကတည်းလဲဆိုရင်တပိတွေတောတပံတီးဖို့ရအတွက်တပိတွေပထမကိစ္စရဖို့ရအတွက်ဆရာအပင်မခံရလိမ့်မယ်တဲ့တပိတောတပံတီးဖို့ရအတွက်ဆရာဗါတဲ့တော့ဆရာအပင်မခံရလိမ့်မယ်တဲ့အခုလို့နားလဲအောင်ကိုရှင်းလင်းပြောပြရလိမ့်မယ်လို့ဒီလိုပြောတာနော်ဒါပြန်ဆရာကဘာမှမရှင်းမလင်းမနဲ့တပည့်ကိုသားလည်းအလုတ်တွင်ခိုင်းမိတော့မှဘာတခုမှပညာပရမတ်အချုခံအရှုညာစသည်အပြင်ခန္ဓာ၅ပါးယုံနာနှစ်ပါးတက္ကာယတတ္တရဥစ္စေဒဒိဋ္ဌိဇယိုက်သဘောတရားဘာတခုမှနားလည်အောင်သင်မပေးနဲ့ထိုင်သာထိုင်ကွာတတုံးပြီးတုတ်တူပြီးတုတ်ထိုင်သာထိုင်ကွာစသည်အပြင်ထိုင်ရှုခန်းလိုက်ရရှုခန်းလိုက်သွားရှုခန်းလိုက်ထိုင်ရှုခန်းလိုက်ရရှုခန်းလိုက်သွားရှုခန်းလိုက်တပည့်တွေသာခိုင်းပြီးတော့မှဆရာကဘာမှပြန်မမခံမနဲ့ဆရာကဘာမှတွင်တင်ညွန်ပြမှုမရှိဘူးတပည့်တွေပါဆွတ်ခိုင်းလို့ရှိရင်လည်းအဲ့ဒီနေစနစ်ကတော့နိဗ္ဗာန်မရနိုင်ဘူးတဲ့ပေါ်တာပါမတည်နိုင်ဘူးတဲ့ဗျအဲ့ဒါဘာဖြစ်လို့လဲဆိုတော့အယိုးကအသွေးတော်အသားတော်ကဓာတ်တော်ကြောင့်ကျင့်တော်မူသွားတဲ့ကျေးဇူးရှင်နာမဆရာတော်ဘုရားကြီးရဲ့အဆိုအမိန့်လို့မှတ်ရမယ်နော်ဒါသူကိုယ်တိုင်ကျင့်သွားလို့ဒီလမ်းကြောင်းသူကိုယ်တိုင်သိလို့ဒါကြောင့်မလို့ယောဂီတို့ကိုဘုန်းကြီးတို့ကိုကျေးဇူးရှင်မောဂုစတော်ပြားကြီးတို့ကလည်းအပင်မခံပြီးတော့တေးသေးချာချာမသိဘူးလားသင်ခဲ့လားသင်တယ်အဲ့ဒီစတော်ပြားကြီးရဲ့ဥပနိဒယအတိုင်းဘုန်းကြီးတို့ကလည်းပြန်ပြီးတော့မှလက်ဆင့်ခံယူပြီးပြန်ကျေးဇူးဆက်တယ်လို့မှတ်ရမယ်နော်အေးဘုန်းကြီးတို့အနေနဲ့တော့ပင်မပါတယ်ပင်မမယ်ပင်မညာတော့လည်းပဲယောဂီတို့အနေနဲ့အတိညာပေါက်လို့ခီးရောက်ပဲဆိုရင်ဘုန်းကြီးတို့အပင်မခံချိုနဲ့တယ်လို့မှတ်ရမယ်နော်အဲ့တော့ဒီတရားတွေကလေဟိုနားတောင်ကောင်းအောင်နာရမလားမှတ်မိအောင်နာရမလားမှတ်မိအောင်ပါကဲမှတ်မိပြီဆိုတဲ့အခါတိပြီကျင့်စဉ်တရားတိပြီဆိုရင်လေဒီတိုင်းပြစ်ထားရမလားကျင့်ရမလားဟဲ့ကဲတိပြီရင်လေခန္ဓာရောက်ကျင့်ကြပါလို့လေးစားစွာတိုက်တွန်းနေနော်ဒါကြောင့်သောတာပန်တည်ဖို့ဆိုတာဆရာကအလွန်မတန်ပင်ပန်းပါလိမ့်မယ်တဲ့ဆရာပင်ပန်းခံပါလိမ့်မယ်တဲ့သောတာပန်တည်ပြီးတဲ့အခါကြလို့ရှိရင်လေဟိုပဲတကရကအနာကယဟန္တာဆိုတဲ့အရိယ30နောက်ထပ်တက်ဖို့ဆိုတာကတော့ဒါတော့ကိုယ့်ရဲ့ကိုင်းခြင်းရှမ်းခြင်းပါပဲတဲ့။ကိုင်းခြင်းရှမ်းခြင်းပါပဲဆိုတာအဓိကကတော့သောတာပန်တည်ဖို့အရေးကြီးတယ်လို့ဒါပြောတာပဲ။ဟုတ်လား။သောတာပန်တည်ပြီးသွားရင်ဟိုဘက်ကတော့ကိုင်းခြင်းရှမ်းခြင်းပဲတဲ့။အဲ့တော့အလုံးမှတ်ရမှာက။ဩဘုန်းကြီးတို့အပင်မန်းတလောက်ခံနေတာဟာအပင်မန်းမခံရင်လည်းယောဂီတို့သောတာပန်မတည်နိုင်ဘူး။ဒါကြောင့်ဆရာကဘာလို့ပေးရမလဲ။အပင်မန်းခံရမှာပဲ။ဟောပြရမယ်ပြောပြရမယ်ထက်ခတ်တကကိုပြောရမယ်ယောဂီတို့ကလည်းထက်ခတ်တကကိုနားရမယ်တစ်ချိန်တခါနားရုံနဲ့တရားသူရတဲ့ယောဂီတို့ပါမလားဟေ့ဒါကြောင့်မလို့တရားသူရတဲ့အတိုင်းမှာဘုန်းကြီးခန္ဓာပြောပါတယ်ဝိပ္ပစီတညုဩဂတိတညုပုဂ္ဂိုလ်ဝိပ္ပစီတညုပုဂ္ဂိုလ်နေရပုဂ္ဂိုလ်ဗဒ္ဓပရမပုဂ္ဂိုလ်ဆိုတဲ့ပုဂ္ဂိုလ်၄မျိုးထဲမှာအေးယောဂီတို့ကဘယ်ထဲပါလဲမေးရင်နေရပုဂ္ဂိုလ်ဟုတ်တယ်ဟုတ်တယ်ဘယ်ထဲပါလဲနေရပုဂ္ဂိုလ်တာဝကအရာပြောရင်ပဂတိတာဝကဘာတာဝကလဲတရားအတိုင်းတာနဲ့ပြောရင်သစ္စာတရားခန္ဓာဉာဏ်တရားဝိပဿနာအလုတ်တင်အလုတ်ပိတရားအကျင့်ကျင့်နိုင်ရမယ်တဲ့ဘယ်လိုနားရမှာလဲအကျင့်ကျင့်နိုင်ရမယ်กว่าတဲ့ပြီးတဲ့အခါကျတော့ခန္ဓာဉာဏ်ရောက်အလုတ်ကိုလည်းအကျင့်ကျင့်လုံးရမယ်กว่าတဲ့တရားနာနေုံနဲ့လည်းမပြီးဘူးกว่าတဲ့ခန္ဓာဘာဘာရောက်လို့ရမယ်ဒါပြန်ဒီတရားကိုလည်းတစ်ကျင့်နဲ့နားမလားအကျင့်ကျင့်လားအကျင့်ကျင့်နားပြီးခန္ဓာဉာဏ်ရောက်အလုတ်ကိုလည်းအကျင့်ကျင့်လုံးရမယ်ဒါကြောင့်နေ့စဉ်အာစိဏကံဖြစ်ချောင်းဖတ်မှုထိုတိသူကအယူမလွဲ့ဂတိမြဲဤလို့ယောဂီတို့ကလူတန်းတာတဲ့ဆိုရွဆောက်တမလည်းမပေါလားပါလားဘယ်ပါတော့ယောဂီတို့အလုံးကသတိထားကြအဲ့တော့ခန္ဓာကိုယ်တော့မှပေါ်လာတဲ့ဘယ်ဓမ္မလေးပဲပေါ်လာပေါ်လာပေါ်လာတဲ့ဓမ္မကိုအမှန်မြင်အောင်တို့ဘာလို့ကြည့်ရမလဲစောင့်ကြည့်ရဘာလို့ကြည့်ရမလဲအဲ့လိုတရက်ထဲလားနေ့တိုင်းလားနေ့တိုင်းနေ့တိုင်းစောင့်ကြည့်တာကိုအာစိဏကံလို့ခေါ်တယ်ဘာကံလဲအာစိဏကံဆိုအာစိဏကံမပြောပါရဲ့လေအာစိဏကံမအာစိဏဆိုတာနေ့စဉ်ပေါ့ကံမဆိုတာအလုံးနေစဉ်အလုံးတဲ့ဘာလို့လဲအဲနေစဉ်ဒီအလုတ်ကိုလုံးရမယ်ဒါကိုပြောတာပါဗျအားလုံးသဘောကျရဲ့လားနေစဉ်လုံးရမယ်ကောင်းမင်းဒါပြောလို့ရှိရင်ဝိပဿနာရှုခွက်ဝိပဿနာရှုဖို့သုပဿနာရှုဟန်ကယောဂီတို့အားလုံးမှတ်ထားရမှာကဝိပဿနာရှုတဲ့နေရာမှာကျွတ်တန်းဝင်တဲ့နေရာမှာယောဂီ၄မျိုး၄စားရှိတယ်မှတ်ယောဂီဘယ်နှမျိုးလဲ၄မျိုးမှတ်တာယောဂီ၄မျိုးအဲ့ဒီယောဂီ၄မျိုးကဘာလဲဆိုရင်မှတ်တိတီကာမြတ်တိရုပ်တော်ယောဂီတက်ကပါလေရုပ်တော်ယောဂီပြန်ပြောတက်ကပါလေတက်ကရုပ်တော်ယောဂီနှစ်ကတီဃာမြယောဂီတဲ့နှစ်ကပါလေတီဃာမြယောဂီ
Tonga, two door yogi, Tonga valet. Lega, Toto Rene yogi, Lega valet. Yogi Benamule. Jambio Bido. Yoga yogi, Tigamia yogi, two door yogi, Toto Trene yogi, Toto Trene yogi. Yogi Benamule. Lemio. Adi Lemuma. Tit. Yoga yogi. Yoga yogi, the Belu Hamil, Bura, don't know, made it a kajara. พระญาติโกรธัญญาจิก็อศีบาหิยะก็ชอบတော့อศีเมียตะบี้တော့อีบวายขนานเนี่ยตอดาบันตีจินเนี่ยอริยะปิจินเนี่ยส่วนเปิ้นโลจิ้นเซมิ้วจิ้นยามเลยพะยาพระญาติโกรธัญญาจิชอบတော့ญัสวาพะยาก็ตัตตมะติยะตนบาหิยะอาติเมวากุตตะเลตุธรรมเมตุกุตตะลันนันธรรมนันตีลันตุวิตุฏฐันเตติสะอุสุกาฉิตาบาหิยะอีเมเนตะกว่าอาลุนะตาวะกะอปองโลดีเตดุรกานุมาอปองโลดีดาอกုံပြောတာပဲเนาะอาลุนะโยคีโลดีเต อีบัวอีขณะเนี่ยตอดาบันตีเจนเลยส่วนกวยเด้ติจําเนาะติกก็เหรอเฮ้เด้ตีลันตุวิตุฏฐันเนี่ยตีละสินเจยะมะหิมะดาบาสินเจยะสินเจยะเปจามาบาสินเจยะมะหิตีลันตุวิตุฏฐันนัมมะติตีละสินเจยะมะหิมะดาเนาะนัมมะเนี่ยก็เดฐิสะอุสุกาเด้เดฐิอายุอุสงผ่องมายะมะอายุผ่องมามั้ยบาผ่องมามั้ยอายุผ่องมามั้ยเด้ อะอายุเผ่าหมดสรากันแล้วขันธ์บ่บายอมมาแล้วเยอะๆเผ่าขันธ์บ่บายอมมาแล้วแต่วิปัตตนาชุเลยสอบะมาชุอ่ะแหละวิปัตตนาชุเลยสอบะมาชุอ่ะแหละขันธ์กันแล้ว2မျိုးရှိတယ်လို့မှတ်ขันธ์ဗတ်2မျိုးလဲ2မျိုးပါအဲ့ခန္ဓာ2မျိုးကဘာလဲဆိုရင်အထေခန္ဓာနဲ့သဘောခန္ဓာပြောပါလိုက်အထေခန္ဓာနဲ့သဘောခန္ဓာအထေခန္ဓာဆိုတာခေါင်းခါခြေလက်ဟုတ်လားပုံတရံမှန်သမျှဘာခန္ဓာလဲအထေခန္ဓာ อะแต่กันนาไปอายอนี่อศีนี่อายุสุยนี่อจอเปียๆนี่อาตุบะนี่ไอ้นี่โหลอกองอมุญๆปုံตระอมุญๆนี่เนี่ยเจ้าเสียลั้นเสียไถเสียโผเสียปะเสียสติยะภิธรรมนี้นี่เตียอ่ถ่วยเนี่ยปอลาไปส่วนเองอะบาขันธ์ละอะแต่กันนาบาขันธ์ละเฮ้ถ้าอย่างวิปัสสนาชุยเนี่ยอะแต่กันนานี่เนี่ยส่วนวิปัสสนาลั้นจองก็ล้วเนี่ยเลยโหลตาซ้นเพ็ดใช่ป่ะใช่ป่ะใช่ล่ะเฮ้วิปัสสนาชุเลยสออะแต่กันนาชุอ่ะมะล่ะตบอขันธ์ชุอ่ะมะล่ะ ก็มีอะแล้วตบอขันธ์ဆိုတာခန္ဓာကိုယ်တော့ပူကနေအေကနေလုတ်ကနေညင်ကနေတောက်ကနေတင်းကနေပေါ်လာတာအဲ့ဒါဘာခန္ဓာလဲသဘောခန္ဓာပူတာလေးပြပါအေးတာလေးပြပါလုတ်တာလေးပြပါညင်တာလေးပြပါတောက်တာတင်းတာလေးပြပါဆိုပြလို့ရရလိုက်ပြလို့ရရလားပြပါမရှိလို့လဲအထေပါဘာမရှိလို့လဲသဘောကတော့ရှိပါဗျာအထေကတော့ရှိပါဗျာဖောက်ပြန်တဲ့သဘောလေးကရောရှိပါဗျာအထေကတော့ရှိပါဗျာအဲဝိပဿနာရှုတဲ့ဆိုအထေကိုရှုရမှာလားသဘောက
ပညာဒါဒီပရမဒါဒီအရှုခံဒါဒီအရှုညာလို့ပိုင်းပိုင်းနိုင်နိုင်နားမလည်တဲ့ပုဂ္ဂိုလ်ဒိဋ္ဌိပြုတ်ဖို့လွယ်မလားဟဲ့လွယ်ပါဘူးဗျာဒါဖြင့်ဒုဒ္ဓကဓမ္မတွေပူရာပေါ်ပေါ်အေးရာပေါ်ပေါ်လှုပ်တာပေါ်ပေါ်ညင်တာပေါ်တောက်တာပေါ်တင်းတာပေါ်ပေါ်ဘယ်ဓမ္မလေးပေါ်လာပေါ်လာပေါ်လာတဲ့ဓမ္မမှန်တမ်းများတို့ဒီတခြားလားဖောက်ပြန်တာလားဖောက်ပြန်တာပါဗျာအဲ့တော့ပေါက်ပြန်တာအထယ်လားသဘောလေးလားဟဲ့ဖောက်ပြန်ပါဗျာအဲ့တော့သူရားတိုင်းရားတိုင်းအောင့်တိုင်းအောင့်တိုင်းကျင့်တိုင်းကျင့်တိုင်းနားတိုင်းနားတိုင်းလှုပ်တိုင်းလှုပ်တိုင်းယောဂီတို့ကဘယ်လိုသိရမလဲဖောက်ပြန်ပါဗျာရရပြဘယ်လိုသိရမလဲဖောက်ပြန်ပါဗျာအဲ့လိုစက္ကနဲပေါ်လာရင်လဲဖောက်ပြန်ပါအောင့်ကနဲပေါ်လာရင်လဲဖောက်ပြန်ပါနားကနဲပေါ်လာရင်လဲဖောက်ပြန်ပါလှုပ်ကနဲပေါ်လာရင်လဲအဲ့ဒါဖောက်ပြန်တာလို့သိလိုက်တဲ့ငါနာတယ်ငါကျင်တယ်ငါကိုက်တယ်ငါခဲတယ်ဆိုတဲ့အယူလာအောင်မလားလာအောင်ဖောက်ပြန်တယ်လို့သိလိုက်တာနဲ့ငါဆွဲအယူဘုသူစင်တာလဲဘာဒိဋ္ဌိတော့တက္ကာယဒိဋ္ဌိရရပြောဘာဒိဋ္ဌိတော့ရားနေတာကကော့ကော့လာထင်ထင်ရှားရှားလိုက်ထင်ရှားပါဘူးရားတဲ့ဘောကထင်ရှားလို့ဘာတရားတက္ကာယတရားထင်ရှားလို့ဘာတရားလှုပ်သွားရင်ကောတက္ကာယပဲလှုပ်သွားရင်ကောနားလာရင်ကောကျင်းလာရင်ကောအောင့်လာရင်ကောအဲ့တော့နာရာထုံနာကျင်နာကတ္တာခဲတာအောက်နာလေးပေါ်လာတယ်ဆိုတာဘာဖြစ်တာလဲဖောက်ပြန်တာဘာဖြစ်တာလဲသူဖောက်ပြန်ရင်ကောကောလာထင်းနေဆက်ဆက်လားထင်းရှားလို့ပါတရားတက္ကာယပါတက္ကာယနဲ့ဖောက်ပြန်တယ်လို့ပြောနေတယ်မတူလားတူသလားဟဲ့တူတူပဲရားတာလေးကိုဖောက်ပြန်တယ်လို့ပဲသုံးသုံးတက္ကာယလို့ပဲသုံးသုံးအတူတူပဲသဘောကျလားဟဲ့အဲ့တော့ဒါဖောက်ပြန်တယ်ပဲလို့သိလိုက်တဲ့အတွက်ငါရားတယ်ငါနာတယ်ငါကျင်တယ်ဆိုတဲ့အယူလာအောင်မလားခန္ဓာပေါ်ဘာရောက်လို့ခန္ဓာပေါ်ညံရောက်တော့ငါဆွဲတတိလာအောင်မလားဟဲ့ခန္ဓာညံရောက်ဘသူပြောက်တာလဲဒိဋ္ဌိပြောက်တာခန္ဓာညံရောက်ဘသူပြောက်တာလဲဒိဋ္ဌိပြောက်တာအဲဒီလိုမှနားမလဲတာဒီလိုမှသိမတာဒီလိုမှသင်မထားလို့ရှိရင်ယောဂလူရားရင်လဲငါရားတယ်အောက်ရင်လဲကျင်းရင်လဲနားရင်လဲလှုပ်ရင်လဲဒါဖြင့်
tu ah nara tu na cina kaya dek dek borai ngaji na ngakai dek ngakai dek ngalut dek alamau ngapau ngakha ngakau ngasa di abi di amina ma pinya di na suelam itu ma mana ume suyen oh yogi tu ye amina tercha amina dedi amina aku mian sabi aga biara dedi sa uzuka ayu piang ame kuah pah piang ame le aku dah yogi tu kan dah mati ar dah mati dah mati lain dah na pah piang delu mati lain dah na berduka dah le Pertukar dah le, percaya makar dah la, kanda makar dah la, sugan kanda aku pan-pan nenai tilu lah, matilu lah. Tadi orang titan-titan zaman apa sahaja lah kena, tak lah kena waktu ni apa dah penya nyata perinya nama. Tadi orang mesti sabar kan biola. Titan-titan zaman ni, tuh sugan tiaru apa sahaja lah kena, tak lah kena waktu ni. Ati di dalam bahu, tak lah kena waktu ni. Ati di suami buat dah pido. Penya-penya di nyata perinya nama, nyata perinya ni, ni malu biola ye. Kau sugan mac sugan dia yang ti orang luka. ถ้าเบื่อรับเยอะใช่ไหมล่ะเอ๋ที่รู้มานามเลยตุ้มยังภาษาหลังสมัยว่าเกาชูข้าชูเชี่ยชูเลชูยาเลยเอาเนี่ยเจนเนี่ยใกล้ๆเด็กแค่เลยนานๆเจนเจนเนี่ยใกล้ๆเด็กแค่เลยยาเลยเอาเนี่ยแต่เราก็เลยไม่ไปดูมาเอ็มยันลายเลยเราก็ไม่ใช่ลายใช่ไหมใช่ถ้าเป็นที่อันมาที่มาเลยลูกปนิบยานามบ่าวยาเลยเอาเนี่ยเจนเจนเนี่ยลูกตีได้ดียาเลยเอาเนี่ยเจนเนี่ยปอดาละแต่ชาลาพบยันลายพบยันนะบาดยาเลย ยายามันตีเดอเอาเอามันตีเดจะบ่าวตีอะไรยกก็ตีได้บ่บ่าวตีอะไรบ่าวตีอะไรทำไมยกชุลยกด้วยนี่เดย์ทำไมท่าพี่อภิธาสก้ายกชุลยกด้วยนี่เดย์นายชุลนั่นด้วยนี่เดย์ทำไมท่าไหมนายชุลนั่นด้วยนี่เดย์ยกชุลยกด้วยนี่เดย์สุดท้ายปุยมปุดาลิมาพี่อภิเชนปุดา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 ลุ่มมันนี่นะบ่าวเอาเอาเนี่ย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 ลุ่มมันนี่นะบ่าว เราเห็นเราเดินเราเดินเราไม่หน้าบาร์เลยตัวบาร์เบลตู้ก็ธรรมชาติเราเจอเราไม่รู้อภิเษกมีนลูกบาร์มีนลูกเลยก้ามีอภิเษกมีนไรเดียวบาร์เราวิบัตินาอภิเษกมีนไรเดียวบาร์เราเองแต่ว่าเวียดดัมันนุบัติว่าเวียดดัมันเปียตัวอะไรตัวเดียวเลยเขาเห็นละอะไรปอลอะไรดัมันเลยที่ใจนี่มาละเปียตัวมาละอะไรเปียกันเปียกันเปียตัวอะไรก็มีไรมาได้เลยแต่ชาลาวิบัตินาไรแต่เจ้า ธรรมดาเนี่ยวิบัตินะก็เปียกเปียกเปียกบุลุมันโลอันนั้นมันได้ยี่จิโร่เจ้าสัตว์เดือดมาบ้าแต่เบอร์มาลีปอลาปอลาก็โกโก้ละที่นี่ใช่ไหมล่ะที่ชาบอลูบาดเดียแต่กายาเดียไอ้เราคงงายาเราอยู่ไรแต่ก็เด็ดดีแต่กายาเนี่ยดีจริงนะบ่ไอ้เราจ้ากันเนี่ยเราจ้าเราลีปอลาอ๋อถ้าพบยันดาเบลุตีไรเด็ดด้วยงายาเราจะอยู่ลาอุ้มละปารีสเซ่ข้างหน้าว่าบายาลุไอ้เราลูกเนี่ยปอลากะพบยันนะ อะไรจีนี่เลยใช่ไหมเว้ยอะไรลูกเนี่ยบอกว่าเนี่ยตีดาลาเปียตัวอะไรเปียตัวอะไรเปียดาลีมีอะไรดอกไข่แดงมีอะไรสุดเลยอยู่ลาวอุ้มละเปียกันเลยมีอะไรดอกบาดดิสเซ่ตาดาลีดิสเซ่ยายาเปียเปียกันเลยมีอะไรดอกบาดดิสเซ่เปียยังเปียละอาซาดูอะไรทีนี้อาชุดตัวนี้ตัวนี้มาอาซามทูลาทูลาอาซาดูอะไรสุดละยกุดอาซาดูอะไรตีดาลาเปียตัวอะไรละอาซาดูอะไร อาซาทุราลิติระดับเจ็ดเดสุดเลยอยู่ลาวมั้ยปารีสเซ่ไก่เดลี่เป็นมิวสินอะไรเพียร์เชกุรามยาจิกาเลยเปียร์เลยแต่ถ้ามาตีอ่ะต้นใบอ่ะอาดีมีวะกูจะเลยตัวดำเมื่อกูจะลันนั่นดำมันนั่นตีลันตัวอีตัวดันเดลี่จะอุจุกะมีมาลุกย้อยไม่กูเอเร่วิบัตินะอาบิทอมิเชโบไม่ตีลาโกเอเยนเซจิยาไม่กว่าน้ำมันเนี่ยเดดีกูเอเยนพี่ว่าไม่กว่าน้ำมันเนี่ยบ้าพี่ว่าไม่เลยประตูใหญ่ลุจ้ะโอ้ดาริพี่ว่าเนี่ยจะมาลุบาบูลาลุกดาล
ဖရာရဲ့အလိုကြပါအောင်မလားမကြပါဘူးဒါကြောင့်တရားစကားနဲ့အချင်းချင်းအလိလိအဖမှန်အထက်တအရဝင်းတော်ဝင်ခဲ့ပါလေယောဂီတို့ဒီတက္ကရာဒိဋ္ဌိတတရဒိဋ္ဌိဥစ္စေတာဒိဋ္ဌိကိုပိုင်ပိုင်နဲ့နဲ့ကတ်တာလည်းမသိဘူးကွာတာလည်းမသိဘူးဒိဋ္ဌိဖြစ်တာလည်းမသိဘူးပြတ်တာလည်းမသိဘူးဟုတ်ကဲ့လားဟင်အနာပေါက်တာမှပေါက်မှမသိဒီအနာကိုဖြည့်ပြောက်တဲ့နေစနစ်သူရှာဖို့လွယ်မလားဟင်အနာပေါက်တာမှမမသိအနာပြောက်ချင်တဲ့စိတ်ပေါ်ပါမလားဟင်ဒါကြောင့်မလို့တို့အားလို့အမိပါညီကိုမန္တမတရားမှတ်ထားတို့မှကံကောင်းထောက်မှလို့ဆရာကောင်းတမကောင်းတိဟုတော့ကျေးဇူးရှင်မဟုတ်ဆရာတော်ပြားကြီးနဲ့တွေ့ရတယ်လို့မှတ်နော်တရီတန်လန်ခန့်နေလို့ကတော့အရှင်သာနာလဲ44နှစ်လုံးလုံးဖះရနဲ့အတူတရားထုတ်ဝင်မဲ့လဲဒိဋ္ဌိမကွာတဲ့အတွက်သောတာပန်တည်တလားရေမတည်ပါဘူးအရှင်သာနာမတည်တယ်လို့ပဲအေးဘုန်းကြီးတို့သာသနာမှာလဲပဲတိတ်တယဟန်တို့ယမကယဟန်တို့တာတိယဟန်တို့သူတို့လဲပဲယောဂီတွေနှစ်ပေါင်းများစွာအားထုတ်ဝင်မဲ့ဒီဒိဋ္ဌိခန့်နေတဲ့အတွက်များမလို့သောတာပန်တည်ဝင်ရရလားရေမရပါဘူးလှုပ်တော့မလှုပ်လားလှုပ်လားဖြစ်ပြတော့မမြင်လားမြင်လားမြင်ပါဘူးလှုပ်တာလူမြင်တာပဲရှိတယ်ဖြစ်ပြမြင်တယ်လို့သူများပြောတာပဲရှိတယ်
တကယ်တမ်းသွားရမှတိဖို့ကြတော့လွယ်လာရင်ဘုသူခံနေလို့စဉ်းစားပါဒါဖြင့်ဒုဒကဓမ္မတွေတရားအမထုတ်မရှိဖို့ဒိဋ္ဌိကိုအတိညာနဲ့အရင်ခွာဖို့မလုံလားလို့သလားဒါရတာပေါ်တိုင်းဘာဖြစ်တာလဲအောက်နာပေါ်တိုင်းအဲ့တော့ဖောက်ပြန်တာပဲလို့သိတယ်ဖောက်ပြန်တာကဖောက်ပြန်တာဖောက်ပြန်တာကခန္ဓာဖောက်ပြန်တယ်လို့သိလိုက်တာကဉာဏ်ခန္ဓာဘာဘာရောက်တာလဲခန္ဓာဘာဘာရောက်တာလဲအဲ့ဒါဖောက်ပြန်တယ်လို့သိလိုက်တာငါနာတယ်ငါကျင်တယ်ငါကြိုက်တယ်ငါခက်တယ်ငါအေးတယ်ငါလွတ်တယ်ဆိုတဲ့အယူလာအောင်မလားဘာတိစင်တော့အကဲပြန်ရတာပေါ်တိုင်းအောက်နာပေါ်တိုင်းငါရတယ်ငါအောက်တယ်လို့ယူရင်ဘာတိဖြစ်ဖောက်ပြန်တာပဲလို့သိလိုက်တဲ့ဘာတိပြုတ်ငါအောက်တယ်ငါကျင်တယ်လို့ယူလိုက်တဲ့ဘာတိဖြစ်ဖောက်ပြန်တာပဲလို့သိလိုက်တဲ့ဘာတိပြုတ်ဒါဖြင့်တက္ကရာဒိဋ္ဌိဖြစ်တာလဲခန္ဓာပေါ်နှလုံးသွင်းမှန်လို့လားမှန်လို့လားတက္ကရာဒိဋ္ဌိဖြစ်ရတာခန္ဓာပေါ်နှလုံးသွင်းမှန်လို့လားနှလုံးသွင်းမှန်လို့လားဒါဖြင့်ဒိဋ္ဌိပြုတ်ရတာလဲခန္ဓာပေါ်နှလုံးသွင်းဒိဋ္ဌိကရလည်းခန္ဓာကိုနှလုံးသွင်းမှန်ပါဘူး။ဒါဖြင့်ခန္ဓာကိုနှလုံးသွင်းမှရင်ဒိဋ္ဌိဖြစ်မယ်။ခန္ဓာပေါ်နှလုံးသွင်းမှရင်ဒိဋ္ဌိပြုတ်မယ်။ဒါဖြင့်ဒိဋ္ဌိပြုတ်ခြင်းခန္ဓာပေါ်ဒါပဲနှလုံးသွင်းမှန်ရမယ်။ရှင်းရှင်းလားရေ။တရားစကားဝင်နိုင်တာမဝင်နိုင်တာခန္ဓာသားတွိုင်းလိုက်နေတိုင်းစိုင်းတောင်းရောင်းရင်ဝင်နေခန္ဓာပေါ်ဘာမှန်မလဲ။နှလုံးသွင်းမှန်ပါဘူး။အားလို့သဘောကျရလား။ညနေရှင်းရှင်းလားရေ။ကဲကောင်းပြီဒါပြောလို့ရှိရင်တို့အားလို့အမိပါတရားမှတ်သား။အဲ့တော့ဖောက်ပြန်တာကယုတ်တရားဒါဖောက်ပြန်တာပဲလို့သိရင်ဘာတည်းစင်တော့သက်ကာယတည်းစင်တယ်အဲ့တော့ဖောက်ပြန်တယ်လေဒါဖောက်ပြန်ပြီးတော့တည်နေလားပြတ်သွားလားပြတ်သွားတာလေးမြင်လိုက်တော့သတ္တရာတည်းစင်တယ်ပြတ်သွားတာမြင်လိုက်တော့ဒါပြည့်ရင်ပြီးရောလားအစားထွက်လားဟုတ်တယ်လေတနည်းကတနည်းကစက္ကနဲ့ပေါ်လိုက်ချုပ်သွားလိုက်နောက်တနည်းကစက္ကနဲ့ပေါ်လိုက်ဆိုတာတခြားလားအစားထွက်လားဒါပြတ်သွားတယ်လားအစားထွက်လားအဲ့လိုအစားထွက်တာလေးသိလိုက်တော့ဘာတည်းစင်တော့ဒိဋ္ဌိဘယ်နှမျိုးလို့ဘာတွေလို့ပြောအပြက်ကလေးကိုမြင်လိုက်တော့ဘာဒိဋ္ဌိစင်အစားထုတာတိလိုက်တော့ဒါကြောင့်မလို့ဖြစ်ပြက်ဆိုတာကတခြားလားရှုเสียရလားရေရုပ်နာကတိเสียဖြစ်ပြက်ကရုပ်နာကတိเสียဖြစ်ပြက်ကတိเสียကိုတိရင်သက်ကာယဒိဋ္ဌိစင်ရှုเสียကိုဖြစ်ပြက်ကိုရှုနိုင်ရင်တတ္တရာဒိဋ္ဌိနဲ့ဩစေရာဒိဋ္ဌိရှင်တယ်လို့မှတ်ပါသဘောကျရလားယေဒါပြန်သိစရာကိုသိရင်ဘာဒိဋ္ဌိစင်ရှုစရာကိုရှုနိုင်လို့ဖြစ်ပြမြင်ရင်ဘာဒိဋ္ဌိနဲ့ဘာဒိဋ္ဌိစင်ရှင်းမလားယေသဘောကျရလားဒါကြောင့်မြတ်စွာဘုရားကဒိဋ္ဌိစာဥစုကဒိဋ္ဌိအယူဥဆုံးဖြောင့်မှန်မင်းတို့တရားအတမအယူဖြောင့်မှန်กว่าဘာဖြောင့်မှန်လဲအယူဖြောင့်ဒါဘုရားဟောပါဠိတော်တယ်လဲမကြိုက်ဘူးလားကြိုက်လားဒါကြောင့်မလို့တို့အားလို့အမိပါတွေမှတ်ပါโอ้ด่าฤติနေเสียမလိုပါဘူးဆိုတော့မยาวมาเนี่ยด่าฤติမတိလို့တော့တာမတိရင်ဘယ်သူနစ်နာလဲကိုဘက်နစ်နာတယ်ด่าฤติတိလိုက်တော့လဲจุติနစ်တိလာကိုမှာအရှုံးရှိသလားဟေ့ဒါကြောင့်ကိုကိုပြောမဲ့လူဟာကိုတို့အမျက်ကြံအောင်ပြောတာလားအရှုံးကြံရင်အောင်ပြောတာလားဆိုတာလဲကိုကကိုလူသားတစ်ယောက်အနေနဲ့ဝေဖန်ပန်းချစစ်စစ်တတ်ဖို့တော့လိုပြီဆိုတာကိုမှတ်ပါသဘောကျလားဟေ့မလိုဘူးဆိုလို့ရှိရင်ဖះကဟောပါမလားတိတိချင်းမဟုတ်ဆိုတော့ပြရရလားဟောမလားဟေ့ဟောပါဘူးဒါပြန်မလို့အပ်ပဲဟောတာလားလိုအပ်လို့ကိုဟောတာလားလိုအပ်လို့ပါအားလုံးသဘောကျရဲ့လားရှင်းတယ်နော်ကဲကောင်းပြီဒါပြန်လို့ရှိရင်ဒိဋ္ဌိဘယ်နှမျိုးပါလဲ3မျိုးဒါကြောင့်1 2 3ဘယ်ဓမ္မလေးပေါ်လာပေါ်လာအလိုလိုပေါ်လာအကြောင်းကျွတ်လာရဲ့အကြောင်းကျွတ်ပဲလို့သိလိုက်တော့ဘာကြောင့်ရတာလဲဘာကြောင့်အောင်တာလဲဘာကြောင့်ကျင်တာလဲဘာကြောင့်နာတာလဲဆိုတော့တန်မြတ်လာစရာလိုသေးလားအကြောင်းကျွတ်ပေါ်ညာရှင်းတော့ဘယ်သူသိတာလဲဝိသေကိစ္စရရပြောအကြောင်းကျို့ပေါ်ညာရှင်းတော့ပါသေးဝိသေကိစ္စဟုတ်ပြီအကြောင်းကျို့ပေါ်ညာရှင်းတော့ပါသေးလဲဟဲ့ဝိသေကိစ္စအားလုံးသဘောကျရဲ့လားဒါဖြင့်ဓာရီနားမလဲပဲနဲ့ရှုနေတဲ့ဝိပဿနာသည်ယုတ်သောယောဂီတဲ့မှတ်တာဘာယောဂီလဲယုတ်သောယောဂီပြန်ပြောပြန်ပြောဘာယောဂီလဲယုတ်သောယောဂီဒါဖြင့်တိတိတိအပ်တဲ့အတိညာဉ်လဲစုပ်ယုတ်နေတယ်ဟုတ်မလားဒိဋ္ဌိပြုတ်ရမယ်ဆိုတဲ့သဘောတရားလဲဘာဖြစ်နေလဲစုပ်ယုတ်နေတယ်ပြီးတော့တိလာကလည်းကျွတ်တိကျုပ်ပေါ့ပျောက်တိပျောက်ကြဖြစ်နေတိလာဘိုင်းကလည်းဘာဖြစ်နေလဲဆုပ်ယုပ်နေတယ်တဲ့တချို့ကတော့ယောဂီတွေကတော့တိလာဘိုင်းကတော့ကောင်းပါရဲ့အတိညာဘိုင်းကဆုပ်ယုပ်နေတာဟုတ်လားဟေးတိလာကတော့အတိညာကဆုပ်ယုပ်ဒါရီလည်းရှိတာပဲဗျတိလာကတော့ကောင်းနေတာပဲအာစကားလည်းမပြောပါဘူးဗျတော်သူအိန္ဒြေကတိခါကြီးတယ်နေတာပဲဒါပေမဲ့လည်းပဲလျှောက်တိုင်ရက်သွားလေးပါအဲ့ဒါအဲ့ဒါပေါ့ဒလဆက်မပြတ်တမ်းသာလုပ်နေတာခန္ဓာ၅ပါးမေးလို့မရဘူးဗျပညာပရမခွဲခိုင်းမရဘူးဗျသူ
လုတ်တော့လုတ်နေတာပဲအမလေးထိုင်လဲဒီတရားပဲမတရားလဲဒီတရားပဲဖြည်းဖြည်းမှန်မှန်သွားလဲဒီတရားပဲလုတ်တော့လုတ်နေတာပဲဘာလုတ်နေလဲဆိုတော့မေးကြည့်ကိုလုတ်နေတဲ့အလုတ်ကိုမသိတာသူကနှင်းနှင်းလျှောက်ရင်တရားထုတ်တယ်အောင်မေးတာမပွေတပွေကြည့်မယ်တရားသမားလို့ထင်တာစကားမပြောဘဲနေမယ်သူကသူတရားသမားလို့ထင်တာတတ်တက်လွတ်ဆိုင်မယ်တရားသမားလို့ထင်တော့တာမဆိုင်ဘူးကဲ့ဆိုင်သလားဟေ့မဆိုင်ပါဘူးမဆိုင်ပါဘူးမဆိုင်ပါဘူးဒါဖြင့်တရားသမားပိသားခြင်းခန္ဓာပါဘာရောက်မှလဲငြိမ်ရောက်မှပါပဲအလိုကြိုက်လားကဲဒါပြလို့ရှိရင်တို့ကလည်းမှတ်ထားဒီတင့်တင့်တရားတာလည်းမသိရင်ဘာယောဂီလဲရုပ်တော်ယောဂီပြန်ပြောမယ်ဘာယောဂီလဲဒါပဲတီလာပိုင်းကချွတ်တီလာပိုင်းကချွတ်ရင်းနေရင်လည်းဘာယောဂီလဲရုပ်တော်ယောဂီဒိဋ္ဌိပြုတ်အတိညာပိုင်းကချွတ်ရင်းနေရင်လည်းဘာလဲတင့်တင့်တရားတဲ့ခန္ဓာအာရဏဓာတ္တစကိုမသိပဲအထုတ်နေရင်လည်းရုပ်တော်ယောဂီရှင်းမလားရဲ့ဒါပြနေ့တိုင်းနေ့တိုင်းယောဂီတို့တင်ပေးနေတာဆိုဘာယောဂီဖြစ်မှာဆိုလို့အဲ့တော့ရုပ်တော်ယောဂီကြက်တော့တရားတို့ဒီဘဝနိဗ္ဗာန်သောတာပန်မတည်နိုင်ဘူးရှင်းမလားရေသဘောကျပြီနော်ကဲဒါဖြင့်ဒါကနံပါတ်1ဘာယောဂီလဲရုပ်တော်ယောဂီနံပါတ်2တီဃာမြယောဂီနံပါတ်1ကဘာလဲတီဃာမြဟောတီဃာမြယောဂီဆိုတော့တီလာကလည်းလုံတယ်တရဏဂုံကလည်းမြဲတယ်ထို့ပြင်တော့ဆရာသမားတွေသင်ပေးတဲ့ခန္ဓာအာရဏဓာတ္တစပရိစ္ဆသမုပ္ပါအရှုခံအရှုညာပညာပရမတက္ကာယဒိဋ္ဌိတတရဒိဋ္ဌိဥစ္စေဒဒိဋ္ဌိဆိုတဲ့ဒိဋ္ဌိရဲ့သဘောတရားတွေလည်းအကုန်လုံးနားလေတယ်သဘောပေါက်တယ်သိတယ်သိတဲ့အတိုင်းလည်းပဲခန္ဓာပါဘာရောက်လို့တာလဲညာရောက်အောင်လှုပ်လှုပ်လည်းပဲဖြစ်ပြက်မြင်ပါတယ်ဘာမြင်တယ်လဲမြင်ပါတယ်ပိုင်ပိုင်နဲ့ပိုင်ပိုင်နဲ့ကိုထိထိမိမိကိုသူဖြစ်ပြက်မြင်ပါတယ်မြင်မယ်မြင်냐ဆိုလည်းပဲအော်ငါဖြစ်ပြက်မြင်တာမမြင်တဲ့လူတွေစာရင်တော်သေးတာပေါ့ဆိုပြီးတော့မှဖြစ်ပြက်မြင်ုံနဲ့ရက်နေတဲ့ယောဂီကိုတီဃာမြယောဂီတဲ့ဗျမှတ်တာဖြစ်ပြက်မြင်ုံနဲ့ရက်နေတဲ့ယောဂီဘာယောဂီလဲဒီကမြယောဂီဟိုတရားလေးတိုင်တယ်ဖြစ်ပြက်မြင်တယ်ဆက်လုလိုက်ပါလားတနာရီ5မိနစ်တနာရီ10မိနစ်မလုဘူးတနာရီကြော်ရင်မဲ့သူ့နိဗ္ဗာန်ရောက်မှာမျိုးစိုးနေလားမသိဘူးဟမ်အဲ့ဒါမလုတဲ့ပြီမှာဘာပြောလဲဆိုတရားလေးအတုတနာရီတနာရီကနည်းနည်းလေးကြော်မယ်5မိနစ်10မိနစ်15မိနစ်မကြော်ဘူးမကြော်ပါလို့နဲ့အိုးတော်ပြီပေါ့တဲ့ဒီလောက်ဆိုလို့ရှိရင်တော့ဘေးရန်ကောင်းမှတရားတော့နာပါမရဘူးတဲ့ဟောလုတ်ပြီဗျအလကားနေတဲ့ဘေးရန်ကောင်းမှထဲ့တွက်နေတာလားဒါကြောင့်နပရိတံဝီလောမဏိနပရိတံကတကတအတ္တနောအဝခေယကတာနိအကတာနိစတဲ့သူများလုတာမလုတာထဲ့တွက်မနေစမှာနေတဲ့ကိုကိုလုဆမ်းမှာတဲ့ဟုတ်လားဟေးသူများကျင့်တာမကျင့်တာထဲ့တွက်မနေနေတဲ့ကိုကိုတိုင်းကျင့်မကျင့်ကိုကိုတိုင်းဖြောင်းမဖြောင်းကိုကိုတိုင်းလုမလုကိုကိုတိုင်းမှန်မှန်ကိုကိုစစ်စစ်ပို့ရတာမလုလားလုသလားဟေးသူများဟာတွေယူယူလာပြီးတော့မှယောဂီတို့ပုံကျင်တို့ကဩသူများအကြောင်းနေရှောက်ရှောက်တွေးပြောနေမယ်ဆိုရဲသူများအကြောင်းတွေးနေမယ်သူများအကြောင်းပြောနေကိုယ်ခန္ဓာအကြောင်းကိုသိခွင့်ရပါအောင်မလားရပါဘူးဒါကြောင့်ဝိပဿနာရှုလဲဆိုတော့သူများအကြောင်းတွေးလားခန္ဓာအကြောင်းတွေးလားဟဲ့ခန္ဓာအကြောင်းတွေးပါဘူးသဘောကျရဲ့လားရှင်းလို့ရှင်းလားဟဲ့ဒါကြောင့်သူများအကြောင်းတွေတိတ်မတွေးနဲ့သူများလုံနိုင်တာမလုံနိုင်အပတ်ထားဒါကြောင့်မလို့ကိုတိုင်းလုတ်ပါလုံရင်ကနေပြီးတော့မှတော်ပြီပေါ့တနိုင်တလောက်ကလေးဟိုဘေးကကောင်းမှဆိုတရားတော်နာပါမရအောင်မတရားတော်အထုတ်ပါမရအောင်အမဲဒါမျိုးသူများသွားပြီးဝေဖန်နေတာကိုကြရလဲဖြစ်ပြက်မြင်ကလည်းဖြစ်ပြက်ကလေးမြင်တယ်မြင်တော့မြင်ပါတယ်သူကျိုးလဲကျိုးသားထိုင်လဲထိုင်ပါတယ်ဖြစ်ပြက်ကလေးမြင်ပါတယ်တဏှာလောက်ကလေးထိုင်တော့နိုင်ကလေးရှေ့ချဒါမှမတရားကိုလေးထဲတာတဏှာကိုလေးထဲတာထဲတာတော့သူကိုရကမှန်နေတာပဲကိုရတဏှာပဲတဏှာပဲဟောတာတဏှာမှန်နေတာပဲဒါပေမဲ့အဲ့တဏှာမှန်နေတဲ့ဟာကိုဘာလို့လဲဆိုတော့သူထဲတာနော်နိုင်ရပဲညံတာလားနေတာလားတန်ရဝင်လာပြီကြတာဝေဒနာတက်လာပြီလေဝေဒနာတက်ကိုယ်ကိုထဲထားတာနော်ဒီကိုရစီ60တဲ့ကိုယ်ကိုထဲထားတာကိုယ်ကိုသိတယ်အဲထဲထားမလီနော်မော်တာပဲနှိမ့်တာလားအမလားကုန်ပြီအမလီမော်တာပဲနှိမ့်တာလားဟဲ့မလီဇက်ကပဲအော်တိုပဲပြန်သွားလားဟဲ့အမလီဒါမျိုးတွေပေါ့အဲ့ဒါနဲ့နောက်ကြတာမှဟိုဘာဖြစ်လာလဲဆိုတော့အီလီဒီလောက်ဆိုတော်ရောပေါ့အမေကိုကနဲ့ကိုကြတာလေဘာလဲလဲဒီလောက်ဆိုတော်ရောပေါ့ဆိုဖြစ်ပြက်မြင်ုံကလေးနဲ့ဘာဖြစ်နေတာလဲဖြစ်ပြက်မြင်ုံလေးနဲ့ဘာဖြစ်နေတာလဲအဲ့ဒါကိုဘာယောဂီတယ်လဲတီဃာမြယောဂီတီယောဂီမဟုတ်တီဃာမြယောဂီတီယောဂီဆိုခေါင်းထိုးနေအောင်ပဲကြာဘာယောဂီလဲတီဃာမြယောဂီဟုတ်ပြီဟုတ်ပြီဟုတ်ပြီအဲ့ဒါမှတို့ယောဂီတွေမပါအောင်မလားဟမ်ပါပါတယ်ဟုတ်ပါတယ်အမလေးတီဃာမြယောဂီတွေမပါရင်သောတာပန်တည်တာကြားလာပြီဟုတ်ရုပ်သောယောဂီတော့မှာပါသေးလားမပါဘူးတီဃာမြမဟုတ်ရုပ်သောယောဂီတွေမှာပါသေးလားဘယ်တော့ကလွတ်သွားလဲပြောပါပြောပါရုပ်တော်ယောဂီဘယ်တော့လွတ်တာတော့စင်စာပညာပရမမကွဲသမျှကာလပတ်လုံးရုပ်တော်ယောဂီတွေမှာအကုန်ပါတယ်
Pinya Prama Quebiare Chinga Sai Pibian Mingarekuga Pramataya Pibian Minana de Bianede Yoto Yogi Man Luye Bayogi Yao Tigamia Yogi Bayogi Yao Bile Aku Yogi Ra Bayogi de Yao Nibile Oh Babi Bayogi de Yao Nibile Tane Tigamia Yogi de Yao Bizo Did I Niamala Seluamala Okay, Lujazo Sevilla Dajazo no That Yogi do Kurangale Sevilla Lubame Lu Amakandalu Lujazo no ဒါပါပဲလို့လဲဆိုတော့တပိအားဆရာယုံခဲ့သည်တပိအားပါလဲအဲ့ဒါတပိအားဆရာယုံခဲ့သည်ဆိုတော့ဒါလေးသွားတတိယတငယ်တို့ကတို့ဆရာကဘာပြောလဲဆိုတော့မောင်သူနနာတဲ့မင်းကကြည့်စာချရင်လည်းပဲစာချပုံကြီးဖြစ်မယ်ဆိုတော့တပိတွေလာလိမ့်မယ်တဲ့တရားဟောမယ်ဆိုရင်လည်းပဲမင်းတရားနာမယ်ဆိုတော့တပိတွေကပေါ်လာလိမ့်မယ်တဲ့ငါဆရာဖြစ်ပြီဆိုရင်အောက်ချင်မလို့နဲတဲ့ဆရာဆိုတာတပိတွေရဲ့အလင်ခံဘဝတဲ့ ဆရာဆိုတာတပည့်တွေပါလေလေအဲ့တော့ယောဂရုအိမ်ကြိုက်ရင်မှန်မှန်လေးပြန်ပြီးအားထုတ်မှာမလားအိမ်ကြိုက်ရင်လည်းမှန်မှန်လေးအားထုတ်မှာမလားနည်းနည်းဟဲ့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 နဲ့မပြောရဲဘူးသူရဲရဲမပြောရဲဘူးအိမ်ကြိုက်ရင်လည်းပုံမှန်ပေါ့ဗျာရတဲ့အချိန်ကလေးအားထုတ်မှာမလား အမလေးပါအေးအေးအာမထုတ်နိုင်တဲ့နေတော့ယောဂီတို့ဘာမှဖြစ်ပါဘူးကိုယ့်ကိုနောင်တရရမှာပေါ့လေအော်ငါအလိမ့်မိပြန်ပြီလို့အေးအေးကောင်းပြီကောင်းပြီဒါပြောလို့ရှိရင်မှတ်တာထူးသောယောဂီဘာယောဂီလဲနာမတုံးကထူးသောယောဂီတဲ့ထူးသောယောဂီဆိုတာဘယ်ဟာမျိုးကိုပြောပါလိမ့်မလို့မေးရင်ယောဂီတို့မူလကမ္မဋ္ဌာန်းဂျာတုကမ္မဋ္ဌာန်းရှုနေတယ်နော် ရှုတယ်မူလကမ္မဋ္ဌာန်းဂျာတုကမ္မဋ္ဌာန်းမူလကမ္မဋ္ဌာန်းဂျာတုကမ္မဋ္ဌာန်းရှုပုံရှုနေလဲတင်ပေးပြီနော်နာတိပြတိုးပြတ်တိုးပြတ်တိုးတာလေးတိလိုက်မရှိတာလေးတိလိုက်တိုးထွက်တာလေးတိလိုက်မရှိတာလေးတိလိုက်တိုးတာတုံမှန်တိယောဂီပါဟုတ်တိတာလဲအဖြစ်ကိုတိတာတိုးတာတုံမှန်တိမဟုတ်တိတာလဲရရပြောပါတိုးတာတုံမှန်တိမဟုတ်တိတာလဲဖြစ်ကိုတိတာဝင်လေလေးလဲကုံသွားတိုးဝင်တယ်တော့လေရှိသေးလား မရှိတော့ပါလားလို့သိရင်ပါဟုတ်သိတယ်ပြည့်ရင်ပြော်လာထွက်လေအစားထွက်လာတိုးထွက်တာပါလားလို့သိရင်ပါဟုတ်သိအပြစ်ကိုသိတာရဲရဲပြော့ပါဟုတ်သိတာလဲသိရင်ပါဟုတ်သိတယ်တကြအောင်ဘယ်လိုမြင်လို့ဘယ်လိုသိလို့ဘယ်လိုဖြစ်တာဟုတ်ဘယ်လိုမြင်တာဟုတ်ဖြစ်လို့ပြောမှန်းတော့မှမသိဘူးဆိုရင်တရားနာရကြတရားထိုင်ကြနတ်ပါမလားနတ်ပါဗျာပြန်ပြောမယ်ပြန်ပြောမယ်ယောဂရုတိုးတာတုံမှန်သိရောက်ပါသိတာလဲရာရာ
လိုက်တဲ့ကမှာမတိုးလားတိုးလားတိုးနေတဲ့အချိန်တိုးလားတိုးမှန်းသိဘာလို့သိတာလဲဝင်လေလက်ကုံသွားရောတိုးဝင်တဲ့တဘောလေးရှိသေးလားအဲ့ဒါလေးမရှိတော့ပါလားလို့သိရင်ဘာလို့သိတာလဲသိကြင်ဘာလို့ကြည့်ရရရပြောပါသိကြင်ဘာလို့ကြည့်ရမလဲစောင့်ကြည့်တာဘာလဲဝိပဿနာရရပြောစောင့်ကြည့်တာဘာလဲအားလုံးသဘောကျရဲ့လားကောင်းပြီအဲ့တော့ယောဂီတို့ပုံရတော့အသာလေးသူပေါ်လိုက်ပေါ်လာအသာလေးစောင့်ကြည့်တို့တာတိလိုက်မရှိတာတိလိုက်အဲ့လိုတိနေတဲ့တနည်းအားကခန္ဓာကိုယ်ကလှုပ်ကနဲပေါ်သွားလို့ရှိရင်လှုပ်ကနဲဆိုတာတခြားလားဖောက်ပြန်တယ်လားရဲ့ကမ္မဋ္ဌာန်းနဲ့ပြောရင်ဘာကမ္မဋ္ဌာန်းလဲဇာတို့ကမ္မဋ္ဌာန်းဘာကမ္မဋ္ဌာန်းလဲနာတိပြားကတော့ဟာဒီခန္ဓာမှာအကြောင်းတိုက်ဆိုင်လို့ပေါ်လာတာလေးဖောက်ပြန်တာလေးတွေကအဲ့တော့လှုပ်ကနဲပေါ်တာကဖြစ်တာအဲ့ဒါဘာလို့မရှိတာကစိတ်ကနဲပေါ်လာတာကအဲ့ဒါဘာလို့မရှိတာကအဲ့တော့လှုပ်ကနေတော့မရှိတော့ပါလား။အော်မရှိတော့ပါလား။လှုပ်ကနေဆိုတာဘယ်သူကပြရတော့။ရဲရဲပြောလှုပ်ကနေဆိုတာဘယ်သူကပြရတော့။စက်ကနေဆိုတာရော။ရှင်ကနေဆိုတာရော။ဖက်ကနေရလာတာရော။ပြရတယ်နော်။ပြရတယ်ဆိုတာအသာလေးသာစောင့်ကြည့်လိုက်ရောက်ကလေးလှုပ်ကနေဆိုအော်အော်လို့ကွာတာကွာတာအော်လို့လာရှိတယ်ဟိုကရှိသေးရဲ့လား။မရှိတော့။ဒါပြန်လှုပ်ကနေတိမှမရှိတာကိုတိမယ်။စက်ကနေတိမှမရှိတာကိုတိတယ်။ဖက်ကနေတိမှမရှိတာသိမှာအဲ့ဒီလိုလှုပ်ကနေဖြက်ကနေစက်ကနေပေါ်လာတိုင်းပေါ်လာတိုင်းတိဖို့ရတဲ့ဘာတိဖို့လို့တလဲတမာရီတိဖို့လို့တယ်ရဲရဲပြောဘာတိဖို့လို့တလဲတမာရီဒါကြောင့်ယောဂီတို့နာတိပြထိတိယုံနာဓမ္မနဲ့တမာရီနဲ့ပညာတွဲပြီးတော့မှလောက်တက်အောင်မတင်ဘူးလားတင်ခဲ့လားအဲ့လိုနာတိပြတိုးပြတ်တိုးပြတ်တိနေရှုနေရင်ကနေတနည်းကလှုပ်ကနေပေါ်လာလို့ရှိရင်ရှုနေတဲ့ကမ္မထန်လေးကိုပေါ့အရင်ကတော့ယောဂီတို့ကမူလကမ္မထန်ရှုတယ်ပေါ့နော်မူလကမ္မဋ္ဌာန်းဆိုနာသီပြရှုနေရင်ကနေတဏှာကနေတော့လွတ်ကနေပေါ်တော့အော်အော်ဆိုတာကကြည့်လိုက်တာပေါ့နော်အော်လို့ကြည့်လိုက်တဲ့အချိန်မှာခုနကလွတ်ကနေပေါ်သွားလေရှိသေးရဲ့လားဒါပြန်လှုပ်တာကဖြစ်တာအဲ့ဒါဘာလို့မရှိတာကလွတ်ကနေပေါ်တာကအဲ့ဒါဘာလို့မရှိတာကအဲ့ကြတော့အော်မရှိတော့ပါလား
မရှိတော့ပါလားဆိုတော့ငကိုတဲကမရှိတယ်လားရှိရမှမရှိတယ်လားရှိရမှမရှိတယ်ဒါကြောင့်မလို့ရှိရမှမရှိတာကိုတွေ့တာဒီဝိပဿနာဉာဏ်မှတ်တာပြောပါလေရှိရမှမရှိတာကိုတွေ့တာဒီဝိပဿနာဉာဏ်ပြန်ပြောပါလေကောင်းပြီဒါဖြင့်ကြည့်လေယောဂီတို့ရှုနေတော့ကတိုးနေတဲ့သဘောလေးမရှိဘူးလားရှိတယ်နော်ရှုလို့လည်းပြီးသွားရောတိုးဝင်တဲ့သဘောလေးရှိသေးရဲ့လားရှိပါဘူးကဲရှိရမှရှိရဟောကြည့်လေဒါရှိရမှမရှိတာတွေ့တာပဲဟုတ်ကောင်းလားရေရှုတော့ကတိုးနေတာလည်းမတွေ့ဘူးလားဝင်နေလည်းကုံသွားတော့ရှိသေးရဲ့လားဟောဒါဖြင့်ငကိုတဲကမရှိတယ်လားရှိရမှမရှိတာလားဒါဖြင့်ရှိရမှမရှိတာကိုတွေ့တာဒီဘာညာလဲဝိပဿနာဉာဏ်မရှိဘူးမရှိဘူးမရှိဘူးဆိုတွေ့ရမယ်ဆိုပေမဲ့လည်းဘယ်လိုမရှိတာလဲမေးတော့ရှိရမှမရှိတာပြန်ပြောပါလေဟဲ့ပြန်ပြောအောင်ပါလေရှိရမှမရှိတာဘောကြပါလားဘောကြပြီနော်ဒါဖြင့်လှုပ်ကနေပေါ်တော့ကလှုပ်တဲ့ဘောလေးမရှိဘူးလားအခုလှုပ်ကနေလည်းပေါ်ပြီးတော့ရှိသေးရဲ့လားရှိရမှငကိုတဲကမရှိတယ်လားရှိရမှမရှိတယ်လားရှိတာမှမရှိတာကိုတွေ့ရင်ဘာညာလဲဟဲ့အဲ့တော့နာတိပြတိုးတာလေးတီးလိုက်မရှိတာလေးတီးလိုက်တိုးတာတီးလိုက်မရှိတာတီးလိုက်တိနေကတနေ့ကလှုပ်နေတော့အော်ကြည့်လိုက်နေနော်အော်လို့ကွာကြည့်တာရှိတယ်ဟုတ်ရှိသေးရဲ့လားကိုကြည့်လို့ तू မရှိတာလား तू မရှိတာကိုတိလိုက်တာလားမရှိတာကိုတိလိုက်တာဘာဖြစ်လို့တိတာလဲအဲရဲရဲပြောဘာလို့တိတာလဲဘာလို့တိတာလဲကိုရှုလို့ तू ပြတ်တာလားစောင့်ကြည့်လို့ပြမှန်းတိတာလားစောင့်ကြည့်လို့ပြမှန်းအဲ့ဒါမှဝိပဿနာအစစ်ရှင်းလို့ရှင်းလားဟဲ့နာရတာလေးပေါ်လာလဲငါရှုပလိုက်တာပျောက်ရောဆိုအဲ့ဒါကအတုအလုံးမလုံးပဲနဲ့ရန်တန်မှန်ပြောနေတာအဲ့ဒါတကယ်အလုံးလုံးတက်လို့နဲ့ကြာတော့သွားရောဗျာအဲ့ဒါတွေကသွားကြရင်လားလက်တွေ့သမားကလက်ကိုမခံဘူးဟုတ်မှမဟုတ်တာယူဗျအောက်တော့ကြာလာရေအခုဘုန်းကြီးပြောတာကိုလက်တွေ့တကယ်လှုပ်ဘူးတဲ့ပုံကိုဆိုရင်လက်ခံမယ်တကယ်လက်တွေ့လှုပ်နေတဲ့ပုံကိုဆိုရင်တော့ဟုတ်လားဘာလို့သူကိုယ်တိုင်ဒီလမ်းကြောင်းရှောက်နေရတာဟုတ်ဗျဒါဖြင့်လှုပ်ကနေပေါ်တာကဖြစ်တာအဲ့ဒါဘယ်လိုမရှိတာကစက်ကနေပေါ်တာကအဲ့ဒါဘယ်လိုမရှိတာကသိကျင်ပါလို့ကြည့်ရမလားအဲစောင့်ကြည့်လိုက်တဲ့အခါကျတော့လှုပ်ကနေတော့အော်မရှိတော့ပါလားစက်ကနေတော့အော်မရှိတော့ပါလားရှင်းကနေတော့အော်မရှိတော့ပါလားတော်ချောက်တွေ့တာပဲလှုပ်ကနေဆိုဘသူကပြရတော့ရေရပြောလှုပ်ကနေဆိုဘသူကပြရတော့ရှိမရှိဘသူကဆုံးပြတာလဲရှိမရှိဘသူကဆုံးပြတာလဲဟုတ်တယ်ဖောက်ပြန်တာကဘသူကဖောက်ပြန်တာဘသူကတိတာလဲဟာဒါဖြင့်ဖောက်လဲပေါက်ပြန်တယ်ပြက်လဲပြက်စီတယ်ဖြစ်လဲပြက်လဲရှိရမှာရှိရမှာမြင်လိုက်ရင်ဘာညာလဲဝိပဿနာညာမြင်လိုက်ရင်ဘာညာလဲအားလုံးသဘောကျရဲ့လားရှင်းလို့ရှင်းလားအဲ့လိုမူလကမ္မဋ္ဌာန်းရှုလိုက်ဈာတုကမ္မဋ္ဌာန်းပေါ်ရင်ဈာတုကမ္မဋ္ဌာန်းရှုမူလကမ္မဋ္ဌာန်းပေါ်ရင်ဈာတုကမ္မဋ္ဌာန်းပေါ်ရင်အဲ့လိုသာလက်ရှုနေတော့ရှုနေတော့ရှုနေရှုရင်ရှုရင်ကနေတော့တမာရိနဲ့ပညာဘယ်နှစ်ရက်ဘယ်နှစ်လဘယ်လောက်လဘယ်နှစ်နာရီဒါတော့ယောဂီတို့ရဲ့လုံလဝရိယအပေါ်မှာမူတည်တယ်ယောဂီတို့ကြိုးစားတဲ့အပေါ်မှာမူတည်တယ်ဘယ်နှစ်ရက်လို့ဘိုင်ဟတ်တပြုတ်လို့မရဘူးဘာဖြစ်လို့တယောက်တယောက်ကန့်ချင်းတူသလားညံ့ချင်းလုံးလာဝရိယချင်းမတူးနော်တစ္ဆရာတဲ့ကအတူတူပေးပေမဲ့လည်းပဲကံချင်းညံချင်းလုံးလာဝရိယချင်းမတူးဒီလိုပညာမျိုးမပြောနဲ့လောကီပညာအတန်းကြောင့်တော့မှကံချင်းညံချင်းလုံးလာဝရိယချင်းမတူးလို့ဆရာချင်းတူပါရဲ့နဲ့ကံညာဝရိယချင်းမတူးလို့ဒီထွက်တာချင်းမတူးတာပေါ့အောင်မြင်တာချင်းမတူးတာပေါ့တော်ချင်းညံချင်းတင့်ချင်းမတူးတာပေါ့ဗျဟုတ်ကဲ့လားဟဲ့ဆရာကတော့ဒီဆရာပဲဒါပေမဲ့လည်းအောင်မြင်တဲ့အပုံချင်းမတူးကိုကတဲ့ကိုကကံညာဝရိယချင်းကွဲနေပြီဆိုတာမသိကြဘူးလားဟဲ့ဒီမှာလဲယောဂီတို့တပြိုင်နဲ့ဆရာကောင်းတမကောင်းတိဟုတော့ကျေးဇူးရှင်မဟုတ်ဆရာတော်ပြားကြီးကယောဂီတို့ပုံကြီးတို့ဘလို့ပဲတင်ပေးကတင်ပေးကကိုယ့်ရဲ့ကဉာဏ်ဝရိယနဲ့အလုအားပေါ်မှာမူတည်ပြီးတော့မှအမြင်တတ်ခြင်းကွဲပြားသွားကြတယ်လို့မှတ်ပါရှင်းလို့ရှင်းလားဟေးအဲ့တော့တဦးနဲ့တဦးမတူနိုင်ဘူးဗျဟုတ်ရဲ့လားဟေးအဲ့ဒါကြောင့်ယောဂီတို့ကစူးစမ်းပါစူးစမ်းရင်စူးစမ်းရင်စူးစမ်းရင်ကနေတော့မှဘလို့ဖြစ်လာမလဲဆိုတဲ့အခါကျတော့မှအဲ့ဒီမှာနှံတိပြားထိတိယောနဓမ္မရှုလိုက်ပေါ်ရခန္ဓာကိုရှုလိုက်မူလကမ္မဋ္ဌာန်းရှုလိုက်ဈာတုကမ္မဋ္ဌာန်းအဲ့တော့မူသေးထိုင်ရမှာတော့ဘာကမ္မဋ္ဌာန်းလဲမူလကမ္မဋ္ဌာန်းအကြောင်းတိုက်ဆိုင်လို့ပေါ်လာလို့ရှိရင်ဈာတုကမ္မဋ္ဌာန်းပေါ်ရင်ဈာတုကမ္မဋ္ဌာန်းရှုဈာတုကမ္မဋ္ဌာန်းဘယ်ကမှအထူးထူးခြားခြားမပေါ်ဘူးဆိုရင်မူလကမ္မဋ္ဌာန်းရှုရတော့အဲ့ကဲမူလကမ္မဋ္ဌာန်းရှုနေတာဈာတုကမ္မဋ္ဌာန်းပေါ်ရင်ဘယ်ကမ္မဋ္ဌာန်းမှဈာတုကမ္မဋ္ဌာန်းဘယ်မှထူးထူးခြားခြားမပေါ်ထူးထူးခြားခြားမပေါ်လာဘူးဆိုရင်ရှုတတ်ပါလားဟဲ့ဒါလောက်ဆိုရှုတတ်ပါလားရှုတတ်ပြီနော်အဲ့လိုရှုလက်ရှုနေရင်ကနေပြီးတော့မှလက်ရှုနေရင်ကနေရှုရင်ရှုရင်ရှုရင်ရှုနေထူးသောအဆင့်ကိုရောက်တော့မယ်ဆိုတဲ့အခါကျတော့ဘာဖြစ်လာလဲဆိုတော့ရှုရင်ကနေပြီးတော့မှနှာတိဟာရယဝတ္ထုတွေကဒိတ်ကနေဒိတ်ကနေဒိတ်ကနေယောဂရတိလာလိမ့်မယ်နော်
ဟာရယဝတ္ထုဓမ္မဒိတ်ကနေအမှန်တော့ဟာရယဝတ္ထုဓမ္မဒိတ်ကနေတိတ်ကနေဆိုတာကတော့ဟာရယဝတ္ထုဆိုတာပထဝီယုတ်ဘာယုတ်လဲပထဝီယုတ်ပဲဟာရယဝတ္ထုကပထဝီယုတ်ပဲဟိုးအဘောကဒိတ်ကနေတိတ်ကနေကြာလာတာကအာဘောဓာတ်ဘာဓာတ်လဲအာဘောဓာတ်ဆိုတွေးပေါ့ကွယ်ဟုတ်လားနော်အဲ့တော့အာဘောဓာတ်နဲ့ပထဝီနဲ့ဖြက်ကနေပြက်ကနေသွားတွေ့လိုက်တဲ့အချိန်မှာဟာရယဝတ္ထုဓမ္မကဒိတ်ကနေဒိတ်ကနေဒိတ်ကနေသွေးခုန်နှုံးလို့လည်းပြောကြတာဟုတ်ဗျအဲ့ဒီမှာသွေးခုန်နှုံးကဒိတ်ကနေဒိတ်ကနေဒိတ်ကနေဒါအရသုံးစက်စကားနဲ့ပြောရင်သွေးခုန်နှုံးမယ်ဘုန်းကြီးတို့ပါဠိတော်အရပြောရင်ကာယံစပဋိစ္စဖတ်တပိစ္ဆဥပ္ပစ္စတိကာယဝိညာဏတိဏ္ဍတင်္ဂတိဖတ်တော်ဖတ်တပိစ္ဆယဝေဒနာပဲပါဠိတော်ကကာယံစဟာရယဝတ္ထုအကြည့်နဲ့ရုပ်နဲ့ဖတ်တပိစ္ဆဆိုတာကဟောကာယံစဖတ်တပိစ္ဆဆိုအတွေ့အထိစရာအဲ့တော့တွေ့တိမှုတည်းမှာပထဝီတေဇောအဘောဝါရောဓာတ်ကြီးပဏမလည်းအဲ့ဒီမှာအဘောဓာတ်တွေးပေါ့ဗျာအဲ့ဒီမှာတခါတဲ့ဟာရယဝတ္ထုနဲ့လေနဲ့အတူတူကတော့တွေးအဘောဓာတ်ကလေးနဲ့ဖတ်ဆိုတွေ့ထိလိုက်တဲ့အခါမှာဒိတ်ကနေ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 ဆိုတဲ့တွေးခုံလုံးလေးတွေ့လိမ့်မယ်အဲ့ဒီမှာဖတ်တာပစ္စယဝေဒနာအဲ့ဒီမှာဒိတ်ကနေဆိုတာဖတ်တာရဲ့သဘောလေးဒိတ်ကနေဆိုဘာလဲဒိတ်ကနေဆိုဘာပြောရသဘောလဲဒိတ်ကနေဆိုဘာပြောရသဘောလဲတွေ့တိမှုမြန်မာလိုပြန်ပါလေတွေ့တိမှုအဲ့ဒီမှာတရားလေးထိုင်နေတဲ့ဟာရယဝတ္ထုတွေကနှလုံးသွေးခုန်နှုံးလို့အလုံးပြောကြတယ်နော်အဲ့တော့အမှဒိတ်ကနေစေရှိမရှိကက်ခတ်အဲ့တော့ဒုဒကဓမ္မတွေအမှတ်ထားတမာရီနဲ့ပညာအကောင်းလာလို့ရှိရင်အဲ့ဒီဟာရယဝတ္ထုတွေကဒိတ်ကနေဒိတ်ကနေဒိတ်ကနေသွေးခုန်နေတဲ့သဘောတရားလေးကိုဖောက်ပြန်နေတဲ့သဘောတရားလေးကိုယောဂီတို့တွေ့လာလိမ့်မယ်အရသုံးစကားနဲ့နားလည်အောင်သွေးခုန်နေတယ်လို့ပြောပင်ပြောညာတော့လည်းပဲပရမတ္ထစကားနဲ့ပြောရင်ဘာဖြစ်နေရလဲပေါ့ပြန်ဘာဖြစ်နေလဲဟေ့အဲ့ဒါဘသူကင်းနိုင်လဲဘသူမှမကင်းအခုလဲပေါ့ပြန်တာပဲမနေ့ကလဲညအရင်လဲဘုန်းကြီးမင်းအချိန်တိုင်းမြင်သလားဟေ့အချိန်တိုင်းတွေ့သလားဟေ့မပေါ့ပြန်လို့မတုံမခါလို့မပေါ့ပြန်လို့မမြင်တာလားပေါ့ပြန်ရဲ့နဲ့မမြင်တာလားဟေ့ဒါပြန်တမာတိကျဲနေပြီဆိုတော့ရှင်းတာပေါ့ဟုတ်ကဲ့လားဟေ့ပေါ့ပြန်ရဲ့နဲ့မမြင်တာဘာကျဲလို့လဲအဲ့တော့တမာရီနဲ့ပညာအကောင်းလာတဲ့အခါကျတော့မှအဲ့ဒီမှာဖောက်ပြန်လာလို့ဒိတ်ကနေဒိတ်ကနေဒိတ်ကနေဆိုတာယောဂီတို့တိလာလိမ့်မယ်ဘာဖြစ်လာမလဲတိလာမယ်သွားကြည့်ရင်မမြင်ဘူးစောင့်ကြည့်မှာအဲဟုတ်တယ်သွားကြည့်ရင်တော့မမြင်ဘူးစောင့်ကြည့်တယ်ဆိုတာတော့မှဘာအကောင်းမှလဲတမာရီအကောင်းမှအေးဒါတမာရီအကောင်းမှမြင်လာမှာသွားကြလာရေးအဲ့လိုမြင်လာပြီဆိုတဲ့အခါကျလို့ရှိရင်မထာယောဂီတို့ကအတိတ်အနာမှသွားလှုပ်ယူဘူးလို့မရအောင်နော်အရနာတိယမူလကမ္မဏဂျာတုကမ္မဏရှုနေရင်ကနေပြီးတော့မှမူလကမ္မဏလေးပြန်ထိုင်တယ်တွတာလေးတိလိုက်မရှိရတဲ့တွတာလေးတိလိုက်မရှိရတဲ့တိနေရင်ကနေပြီးတော့မှဒိတ်ကနေဆိုတိလိုက်ပြီနော်တခါဟာရယဝတ္ထုကဒိတ်ကနေဆိုတိနေနော်အဲ့ဒါဒိတ်ကနေဆိုအော်ဒါဖောက်ပြန်တာပဲတခါဒိတ်ကနေဆိုအော်ဒါဖောက်ပြန်တာပဲဒိတ်ကနေဆိုအော်ဒါဖောက်ပြန်တာပဲအဲ့လိုတိကနေတော့တိနေတဲ့ညံကနှာတိပြရှုမှတ်နေတဲ့နှာတိပြမှာအာယုံပြုတ်နေတဲ့ဝင်လေထွက်လေကတော့ဝင်လေထွက်လုံနေတယ်နော်အာယုံကိုဘယ်လွတ်လိုက်ရမလဲမနောဘယ်လွတ်လိုက်မလဲဆိုတာကအရင်ကတော့နှာတိပြမှာတိုးတာလေးတီးလိုက်မရှိတာလေးတီးလိုက်တွတ်ထွက်တာလေးတီးလိုက်မရှိတာတီးလိုက်တို့တီးတာနော်ဒီလိုနှာတိပြအာယုံစိုက်နေရင်ကနေဒိတ်ကနေဒိတ်ကနေတီးလာပြီဆိုရင်တီးလာပြီဆိုရင်ဟာရယဝတ္ထုကိုစိုက်လိုက်တို့ကြလားဟေးအရင်ကဘယ်မှာစိုက်ထားလဲနှာတိပြနောက်ကျတော့ဘယ်ကိုစိုက်လိုက်လဲဟာရယဝတ္ထုမမြင်မဲနဲ့သွားစိုက်လို့ရမလားအဲ့တော့နှာတိမြဒိတ်ကနေဒိတ်ကနေပေါ်တာလေးကိုတိလာပြီဆိုလို့ရှိရင်ဟာရယဝတ္ထုတွေစိုက်လိုက်တော့စိုက်ပြီနော်စိုက်ထားပြီးတော့ဟာရယဝတ္ထုညံကစိုက်ထားပြီးတော့မှဒိတ်ကနေဆိုတာကဖြစ်တာဒိတ်ကနေဆိုတာကအဲ့တဘလို့မရှိတာကတခါဒိတ်ကနေစားထုတ်တာကအဲ့တဘလို့မရှိတာကတခါဒိတ်ကနေစားထုတ်တာကအဲ့တဘလို့မရှိတာကအဲ့ကြတော့ယောဂီကခန္ဓာကနေတော့မှဒိတ်ကနေဆိုပြရင်ညံကလေးကအော်မရှိတော့ပါလားတခါခန္ဓာကဒိတ်ကနေဆိုအော်မရှိတော့ပါလားခန္ဓာကဟာရယဝတ္ထုကတိတ်ကနေအော်မရှိတော့ပါလားတိတ်ကနေအော်မရှိတော့ပါလားတိတ်ကနေအော်မရှိတော့ပါလားခန္ဓာတစ်ချက်ဉာဏ်တစ်ချက်ခန္ဓာတစ်ချက်ခန္ဓာတစ်ချက်ခန္ဓာအရှိဉာဏ်အတိခန္ဓာတစ်ချက်ဉာဏ်တစ်ချက်သဘောကျလားဟိမတိတ်ကနေအော်မရှိတော့ပါလားတိတ်ကနေအော်မရှိတော့ပါလားတိတ်ကနေအော်မရှိတော့ပါလားအဲ့လိုတိပေတိပေတိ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 နေငါနေပြီးတော့မှတဏှာကနေတော့ဟာရယဝတ္ထုတကနေတဏှာကနေတော့မှစိတ်ကနေပေါ့တော့အော်မရှိတော့ပါလားလက်ရှုဟုတ်လားနော်တဏှာကနေတော့အဲ့တော့စက်ကနေတော့မရှိတော့ပါလားလက်ရှုတယ်နော်ရှုလို့ပြီးသွားလို့ရှုပြီးပြီးနောက်ထပ်ဈာတုကမ္မဋ္ဌာန်းမလာဘူးဆိုရင်ဘယ်ပြန်ထိုင်မလဲမူလကမ္မဋ္ဌာန်းအဲ့ဒီမူလကမ္မဋ္ဌာန်းကတော့နှာတိပြမဟုတ်တော့ဘူးဘယ်ဖြစ်သွားရင်လဲဟရိယဝတ္ထုဖြစ်သွားရင်
ဘာဖြစ်သွားပြီလဲဒါကြောင့်မလို့မှတ်ထားယောဂီမှာတရဏဝိပဿကယောဂီနဲ့အာရတ္တဝိပဿကယောဂုသာရှိတယ်တရဏဝိပဿကယောဂုသာညာအားနေတဲ့ယောဂီအမြင်မှတ်ထားတရဏဆိုတာဘာလဲလဲညာအားနေတဲ့ဟုတ်ပြီဟုတ်ပြီဒါကြောင့်ညာအားနေတဲ့ယောဂီနဲ့ညာအားကောင်းတဲ့ယောဂီလို့နှစ်မျိုးရှိတယ်ညာအားနေတဲ့ယောဂီရဲ့ရှုွက်နဲ့အမြင်ကမူလကမ္မဋ္ဌာန်းဈာရုကမ္မဋ္ဌာန်းမူလကမ္မဋ္ဌာန်းဈာရုကမ္မဋ္ဌာန်းသူ့ရဲ့မူလကမ္မဋ္ဌာန်းကဘယ်နေရာလဲနားသိပြာဟုတ်ပြီနော်ထင်ရှားရဈာရုကမ္မဋ္ဌာန်းကသူကလှည့်ပြီးတော့ရှုရတယ်တဲ့အဲ့ဒါကညံအားနေတဲ့ယောဂီညံအားနေတဲ့ယောဂီရဲ့အမြင်သည်မူလကမ္မဋ္ဌာန်းနဲ့ဈာရုကမ္မဋ္ဌာန်းလှည့်ရှုရတယ်သူ့ရဲ့မူလကမ္မဋ္ဌာန်းသည်ညံအားနေတဲ့ယောဂီရဲ့မူလကမ္မဋ္ဌာန်းသည်ဘယ်နေရာလဲနားသိပြာရရပြောဘယ်နေရာလဲဟဲ့အဲ့ဒါညံအားနေတဲ့ယောဂီရဲ့မူလကမ္မဋ္ဌာန်းညံအားကောင်းတော့မဲ့ယောဂီအာရတ္တဝိပဿကယောဂီတဲ့စာလို့သုံးရင်အာရတ္တစာလို့သုံးရင်ဘာလဲအာရတ္တမြန်မာလိုပြန်လိုက်တဲ့ခါကျတော့ညာအားကောင်းတဲ့ယောဂီဘာအားကောင်းတဲ့ယောဂီလဲညာအားကောင်းတဲ့ယောဂီအဲ့တော့ညာအားကောင်းတဲ့ယောဂီရဲ့မူလကမ္မထံသည်ဟရိယဝတ္ထုလာပြီညာအားကောင်းတဲ့ယောဂီရဲ့မူလကမ္မထံသည်ညာအားနဲ့တဲ့ယောဂီရဲ့မူလကမ္မထံသည်နာသီးပြဟုတ်ပါနှခေါင်းဟုတ်ပါအဲနှခေါင်းတော့နာသီးပြဆိုတော့ဒီနှခေါင်းကြီးကိုပြောရှုလာတာလားဝင်လေထွက်လေလားအဲ့အဲ့ဒါနာသီးပြဆိုတာကနားလေုံသိတာအောင်ပြောတာညံအားနေတဲ့ယောဂီရဲ့မူလကမ္မဋ္ဌာန်းဒီနာသီးပြထိတိယုံဏဓမ္မဟုတ်လားနော်ညံအားကောင်းတဲ့ယောဂီရဲ့မူလကမ္မဋ္ဌာန်းဒီဟာရယဝတ္ထုတော့ကြလားဟာရယဝတ္ထုကိုကြည့်လိုက်တယ်လေဟာရယဝတ္ထုပုံတရာကြီးတွေ့ရမှာမဟုတ်ပုံတရာကြီးချူရမှာမဟုတ်ဘူးဒိတ်ကနေဒိတ်ကနေအဲ့ဒီဖောက်ပြန်တဲ့လေကိုစောင့်ကြည့်ကြည့်လိုက်တော့မှဒိတ်ကနေဆိုတာကဖြစ်တာအဲ့ဒါဘာလို့မရှိတာကဒိတ်ကနေပေါ်လာရင်အဲ့ဒါဘာလို့မရှိတာကတုတ်ကနေပေါ်တာကအဲ့လိုမျိုးရှိတာကဒါပြင်ယောဂီတို့ရှုရမှာကအตาလေးစောင့်ကြည့်လိုက်ကျတော့ဟာရယဝတ္ထုကဒိတ်ကနေသူပြန်ကိုကအဲ့ဒီဒိတ်ကနေပေါ်ပြီးတဲ့တရားလေးအဲ့ဒိတ်ကနေလေးရှိမရှိတာကခတ်ဖို့ဟုတ်ပြီနော်အဲ့ကျတော့မှဒိတ်ကနေအော်ရှိတော့ပါလားဒိတ်ကနေအော်မရှိတော့ပါလားဒိတ်ကနေအော်မရှိတော့ပါလားဒိတ်ကနေအော်မရှိတော့ပါလားဒိတ်ကနေဆိုတာကဖောက်ပြန်တာအဲ့ဒါဘာလို့မရှိတာကပျက်စီးတာဒိတ်ကနေဆိုတာကဖောက်ပြန်တာအဲ့ဒါဘာလို့မရှိတာကဖောက်ပြန်လိုက်ဖောက်ပြန်လိုက်ဖောက်ပြန်လိုက်ဒါဖြင့်တက္ကနမြင်အဖြစ်ကိုသိတာအဲ့ဒါဘာလို့မရှိဘူးသိရင်ဒါဖြင့်ဖြစ်ပြီးတော့မှရှိရမှမရှိရအာဒါဖြင့်ပါဠိတော်နဲ့လည်းမကြိုက်ဘူးလားကိုယ်ခန္ဓာရှိနေလည်းမကြိုက်ဘူးလားအဲ့ဒီလိုကြိုက်နေရမှာဗျဖះကလည်းဟောခန္ဓာကလည်းပြောကိုယ်တိုင်ကလည်းတွေ့အဲ့လိုအထီးသုံးမှညီမှဝိပဿနာစစ်စစ်ဖြစ်တယ်လို့မှန်ရှင်းရောရှင်းလားဟဲ့အဲ့လိုရှုနေရင်ကနေတဏှာကနေတော့စက္ကနပေါ့လားဩစက္ကနတော့ဘာကမ္မနာလဲဈာရုကမ္မနာအဲ့တော့စက္ကနတော့အော်လို့ကြည့်လိုက်တဲ့အခါမှာကြည့်ကရှိတယ်သူကရှိတယ်ရဲ့လားဖုံကြီးပြောတာကကြားတယ်ခန္ဓာကပြောတာကမြန်တယ်တို့ကြလားရေတနည်းကစက္ကနတော့အော်လို့ကြည့်ကရှိတယ်သူရှိတယ်ရဲ့လားကိုကြည့်လို့သူမရှိတာလားမရှိတာကိုတိလိုက်တယ်လားမရှိပါဘူးကိုရှုပလိုက်လို့သူပြတ်တယ်သူမယူနဲ့နော်အဲ့ဒါဆရာကောင်းသမားကောင်းမှန်လို့တကယ်အလွတ်လွတ်ထားတဲ့ဆရာကောင်းသမားကောင်းမှန်လက်မခံအစကားဘူးတို့ကြလားရေဒါကြောင့်မလို့ကိုရှုလို့သူပြက်တာလားသူပြက်တာကိုစောင့်ကြည့်လို့တိတာလားသူပြက်တာကိုစောင့်ကြည့်ရတယ်ဒါကြောင့်မလို့လှုပ်ကနေဆိုအော်မရှိတော့ပါလားမရှိတော့ပါလားလို့စက္ကနပေါ်လာအော်မရှိတော့ပါလားတိတယ်နော်တိပြီးနောက်ထပ်စက္ကနအစာထိုးလိုက်တာစောင့်ကြည့်ဘယ်ကမှအစာမထိုးရင်ဘယ်ပြန်ထိုင်မလဲမူလကမ္မနာဘယ်နေရလဲဟာရယဝတ္ထုအဲ့ကျရင်ဟာရယဝတ္ထုမှာပေါ်နေပြီလေအဲ့တော့ဟာရယဝတ္ထုဒိတ်ကနေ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 ကိုတည်ရင်နာသီးပြပြန်မထိုင်နဲ့ဟာရယဝတ္ထုမှာပြန်ထိုင်ဒါမတည်ရင်တော့မူလကမ္မဋ္ဌာန်းနာသီးပြကိုပြန်ထိုင်အဲ့ဒါညံပြန်အောက်ကျသွားလားရှင်းလို့ရှင်းလားဟေးဒီဟာရယဝတ္ထုမှာမိတယ်ဆိုရင်ဟာရယဝတ္ထုမှာပဲပြန်ထိုင်လိုက်ရှင်းမလားဟေးတွားတော့ကလည်းဒီဟာရယဝတ္ထုကတွားတာဟုတ်ဗျအဲ့တော့ဒိတ်ကနေအောင်မရှိပါလားဒိတ်ကနေမရှိပါလားဒိတ်ကနေမရှိပါလားကြည့်နေရင်ကလည်းတနေ့ကစက္ကနဆိုစက္ကနအောင်မရှိတော့ပါလားစက္ကနအောင်မရှိတော့ပါလားတည်တယ်နော်တိပြီးတော့တော့အစာမထုတ်ပဲပြထားမလဲဟာရယဝတ္ထုအဲ့ဒါမှတက္ကသိုလ်မရှိတော့ပါလားတက္ကသိုလ်မရှိတော့ပါလားတက္ကသိုလ်တနည်းကရှင်းနေတော့မရှိတော့ပါလားအော်ဆိုမရှိတော့ပါလားတိပြီးပဲပြထားမလဲဟာရယဝတ္ထုအဲ့လိုရှုနေကနောက်တော့ခொနည်းကသက္ကနရှုအော်မရှိတော့ပါလားရှုကရှိတနည်းကရစ်ကနအော်မရှိတော့ပါလားရှုလိုက်တယ်နော်ရှုရင်းကနဲ့ခொနည်းကသက္ကနမရှိတော့ပါလားတနည်းကအဖြတ်ကနမရှိတော့ပါလားတနည်းကလှုပ်ကနမရှိတော့ပါလားခொနည်းကသက္ကနမရှိတော့ပါလားဟာရယဝတ္ထုကိုပြန်ထိုင်မှုအချိန်များတော့အပြက်တွေအမြင်များလာအပြက်တည်းအမြင်မဖြစ်လာလေ။အဲ့ကြတော့စက္ကနအော်မရှိပါလား။အော်မရှိတော့ပါလား။အော်မရှိတော့ပါလား။အော်မရှိတော့ပါလား။အဲ့တော့ပေါ်ရခန္ဓာတွေကိုလှည့်ကြည့်နေရတာလား။
အပြက်ဒီအမြင်ဘာဖြစ်လာလဲမြားမြားရကနေဘာဖြစ်လာဆိုစကနေတော့ဒီနေရာရှုမှကြံကနေတနေရာကစကနေဒီနေရာရှုမှကြံကနေတနေရာကစကနေဒီနေရာရှုမှကြံကနေတနေရာကစကနေဆိုတော့မဒီနေရာရှုမှကြံစကနေဟိုနေရာပေါ်ပြန်ပြီဒီနေရာဖောက်ပြန်ပြီဟိုနေရာဖောက်ပြန်ကြာတော့အပြက်ဒီဘာဖြစ်လာလဲအမြင်စိတ်လာတယ်အပြက်တွေကကိုယ်လည်းပြက်နေတာပဲဟုတ်လားကိုကြည့်လို့များလာတယ်ဖြစ်မှာဆိုလို့အမြင်ဘာဖြစ်လာလဲအမြင်ဘာဖြစ်လာလဲนกโตก็เลยเป็ดတော့เป็ดနေတာပဲဖောက်ပြန်တော့ဖောက်ပြန်နေတာပဲမြင်သလားမေးတော့မမြင်ပါဘူးအခုတော့ရှူရွှေရွှေနဲ့အမြင်ဘာဖြစ်လာလဲဘာဖြစ်လို့အမြင်စိတ်တာလဲတမာရီအားလဲကောင်းတယ်ညံအားလဲကောင်းတယ်ဒါကြောင့်မလို့အာရဒဝိပတကယောဂီညံအားကောင်းတဲ့ယောဂီအမြင်လို့ပြောတာဗျရှင်းမလားဟေ့အမြင်ဘာဖြစ်လာလဲစိတ်လာတယ်အမြင်ဘာဖြစ်လာလဲစိတ်လာတယ်စိတ်လာတဲ့ခါကျတော့ဟိုနေရာလဲစကနဲ့အော်ဒီနေရာစကနဲ့အော်မရှိပါလားမရှိပါဘူးမရှိပါဘူးကြာကြာလာတဲ့အခါကျတော့ဟိုအပြက်တွေကအမြင်စိတ်လာတော့လိုက်နိုင်သေးရဲ့လားမလိုက်နိုင်ဘူးမလိုက်နိုင်တာကိုလိုက်မနေနဲ့တော့တို့ကြိုက်လားလိုက်နိုင်မလိုက်နိုင်လိုက်မနေနဲ့ဒါကြောင့်မလိုက်နဲ့ဆိုတော့အိပ်ပလိုက်ရမှာလားဗျမဟုတ်ဘူးအဲ့လိုပြောတာမဟုတ်ဘူးမလိုက်နိုင်တာမလိုက်မနေနဲ့ဆိုတော့ထသွားရမှာလို့လို့အိပ်ပလိုက်ရမှာလို့လို့အောင်းမနေမှာမဟုတ်ဘူးမလိုက်နိုင်တာကိုမလိုက်နဲ့ဒါမလိုက်နဲ့ဆိုတော့ဘာဖြစ်လို့မလိုက်နိုင်တာကိုရှောက်လိုက်နေလို့ရှိရင်မောတယ်ကြက်တယ်ဟုတ်လားကြောင်ကြမှုတွေများပြီးတော့မှဖြစ်ပြက်ကမမြင်မနဲ့ပျောက်သွားနိုင်တယ်။ဒါပေမဲ့တရားတော့ဘယ်လိုလုပ်ရမလဲဗျ။ညံကလေးကိုဟိုလိုက်ဒီလိုက်လိုက်မနေနဲ့တော့။ဟုတ်လားနော်။ဟိုရှုဒီရှုမလိုက်နဲ့တော့လိုက်ခဲ့ပြီးပြီ။မလိုက်တော့အပြက်တွေအမြင်စိတ်လာပြီဆိုတဲ့အခါကျတော့ဟာရယဝတ္ထုမှာထိုင်တတ်လိုက်။ဘယ်ထိုင်ရမလဲ။ဟာရယဝတ္ထုမှာထိုင်လိုက်တော့ထိုင်ပြီးတဲ့အခါကျတော့အဲ့ဒီချင်းချောင်းခန္ဓာကိုယ်ကရှိကနေရှိကနေမောကနေမောကနေစကနေစကနေရှိကနေရှိကနေမောကနေမောကနေစကနေစကနေမြင်နေပြီသူက။ဘယ်နေရာပဲအာရုံပြလိုက်ပြလိုက်ဒါလိုလေးမြင်နေပြီ။မြင်နေရတဲ့ကကြဒီညံကလေးနဲ့ဘယ်နေရာအောင်ပြလိုက်တော့သူမြင်နေတော့တာကျက်တဲ့နေရာအောင်ဖြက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 ်ရေးရေးဒါပဲမြင်နေတော့တာမြင်ပြီဆိုတဲ့အခါကျတော့မှအဲ့ကျမှညံကဆုံးမြတ်ချချလိုက်သူ့သဘောပါလားသူ့သဘောပါလားသူ့သဘောပါလားအရင်ကတော့မရှိဘူးမရှိဘူးမရှိဘူးအခုကျတော့ပါလဲသူ့သဘောသူ့သဘောသူဘာပြောင်းသွားရလဲဘာပြောင်းတယ်လဲဘာပြောင်းတယ်လဲဟုတ်ပါတယ်အမြင်ပြောင်းတယ်ဆိုတာလည်းအတူတူပဲညံပြောင်းတယ်လို့ပြောရလဲအတူတူပဲဟုတ်ကဲ့လေဘာပြောင်းသွားလဲအမြင်နေပြောင်းသွားတယ်ပြီးတော့ဘာပြောင်းသွားလဲညံပြောင်းသွားတယ်ဒီညံလေးတွေလို့ပြောင်းလာတာဆူတောင်းနဲ့ပြောင်းလာတာလားစောင့်ကြည့်လို့လားဟဲ့တစ်ချိန်နဲ့စောင့်ကြည့်တာလားအချိန်ချင်းစောင့်ကြည့်တာလားအဲ့ကြတော့မှအော်ဒါသူ့တဘောပါလားသူ့တဘောပါလားသူ့တော့သူ့ဆိုတာဘယ်သူတော့ခန္ဓာပါဘုရားရေရေပြောဟုတ်တယ်သူ့ဆိုတာဘယ်သူတော့ခန္ဓာပါဘုရားအဲ့လိုခန္ဓာတဘောတိလာတာတရတဲ့ကြည့်တာလားအချိန်ချင်းကြည့်ကြတာလားတနေ့တည်းလားနေ့တိုင်းလားဟဲ့ဒါကြောင့်ဆောနကပြောတာအာစိန်ကံဆိုအဲ့ဒါပြောတာနေ့စဉ်အားထုတ်တဲ့အာစိန်ကံမြတ်သိကြလားအဲ့လိုလုတ်ပါများလာတဲ့အာစိန်ကံကျင့်မှများလာတဲ့ပုဂ္ဂိုလ်ကြတော့ဣကာယမိမံတမတ္တတာပဋိဇာဏတာပုဏ္ဏပုဏ္ဏဖရာစကားနားထောင်ပါဣမံကာယဣခန္ဓာကိုယ်ကိုတမတ္တတာညာနဲ့စောင့်ကြည့်ပါပေးစမ်းမဘယ်လောက်စောင့်ကြည့်ရမလဲပဋိဇာဏတာပုဏ္ဏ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 အချိန်ချင်းအဖတ်မှအထက်ထက်စောင့်ကြည့်ပေးပါဘယ်နှစ်ရက်ဘယ်နှစ်လဘယ်နှစ်နှစ်ဒါလိုမပြောဖရာကရက်ခုနှစ်လက်ရက်လနှစ်အပိုင်းချာမထားပေးဘူးညံအမှုညံအလတ်ညံရက်နဲ့ကိုယ့်ရဲ့ကြိုးစားအထုတ်မှုစိတ်ဝင်စားမှုလုံလဝရိယပုံမှာပဲမူတည်တယ်လို့ခုနကမပြောလားပြောခဲ့လားအဲ့ဒါကိုခင်ဗျားတို့လောက်တာလို့ခုနှစ်အတွင်းရလိမ့်မယ်6အတွင်းရလိမ့်မယ်လို့ဗိုင်ဟတ်ပြောရင်အဲ့ဒီဘုံကြီးဖြီးနေတာတော့ကြလိုက်အဲ့ဒီကိုတော့ဖြီးတာအဲ့ဒီဆရာဖြီးတာမဖြီးနဲ့တဘာဝအတိုင်းကိုပဲအလွတ်လွတ်ပါပုပ်ကိုချင်းတယောက်နဲ့တယောက်တူမလားရေမတူဘူးဥမျက်ဆိုတူနလားဘယ်တူနိုင်မလဲမတူနိုင်တာကြီးကိုသွားပြီးတော့မှ9ရက်6ရက်ဘိုင်ဟတ်ဆိုရင်အဲ့ပုဂ္ဂိုလ်စာကြည့်ရင်ပြောလိမ့်မယ်သူများပါးစပ်နားရောက်ပြီးပြောတာသူကိုယ်တိုင်မလုပ်ဘူးအဲ့ဒါသူကိုယ်တိုင်လှုပ်ထားတဲ့ပုဂ္ဂိုလ်အဲ့လိုဘတော့မှမပြောဘူးတဲ့ဗျရှင်းလို့ရှင်းလားဟေ့ဒါစတော်ပြရဲ့အသေးချာရှင်းပြခဲ့လို့ဗျယောဂီတို့ဘုန်းကြီးတို့သဘောပေါက်စေချင်တာအားလုံးသဘောပေါက်ရင်လားနားရောလဲလားဟေ့ကဲကောင်းပြီဒါပြောလို့ရှိရင်တယောက်နဲ့တယောက်ကန့်ညံ့ညံ့ချင်းလုံလောက်ရတဲ့ချင်းတူမှမတူတာဗျတူမလားဟေ့မတူပါဘူးဗျာဖွားဘက်တော်ချင်းတူတာတော့မှမောင်ဆန်ကကြည့်လေဖွားဘက်တော်ချင်းတူတာတော့မှမောင်ဆန်သားတို့များကကြည့်ဟိုကတမန်သမုဒ္ဒဖရာတော်ဖြစ်နေပြီဒီကမြင်းမီဆွဲလိုက်ရတဲ့မောင်ဆန်ကတောတာဘန်တော့မတည်ဘူးဖွားဘက်တော်ချင်းတူရင်ဟုတ်လားဟဲ့ဖွားဘက်တော်ချင်းတူလို့သာဖရာဖြစ်မယ်ဆိုမောင်ဆန်ဖရာဖြစ်တာကြားလှပြီဟုတ်ကဲ့လားဟဲ့သူလဲပါရမီဖြည့်ခဲ့တာဘဝတစ်လျှောက်လုံးမြတ်ရတ်တော်တရာလဲပါရမီဖြည့်ခဲ့ရတာလေကြည့်တယ်သူမိသားရှင်တဲ့ကလေးကနေတော့မှပါရမီအတူဖြစ်ခဲ့ရတဲ့ရတ္တောတရာနောက်ဆုံးတိတ္တရမင်းသားဘဝအတိတ်သူကရတ္တောတရာဘဝနဲ့ပါရမီမဖြစ်ရလားဖြစ်ရလားဟဲ့
ပါရမီပြည့်လို့ပါရမီချင်းတူရင်ရက်တော်တရာဖျားဖြစ်မှာပေါ့တော်ကြိုင်လားဟဲ့အရေးအချင်းချင်းတူလို့လားမတူလို့လားသူကနောက်ကပါရမီသမားဗျဟုတ်ကပါရမီခေါဆောင်တာဗျတော်ကြိုင်လားဟဲ့ဒါကြောင့်ပါရမီပြည့်တိုင်းသာဖျားရနာအရိယာဖြစ်မှာဆိုရင်အရှင်ဒီဝတ္တကလည်းပါရမီရှင်ပဲအစာတတကလည်းဒါပေမဲ့အဖေကိုတတ်မိတဲ့အတွက်တမညဖလာတုတ်ခေါ်လို့တရားနားတာတော့မှတော်တော်ပါတည်ရလားဟဲ့ဒါကြောင့်ပါရမီရှိတိုင်းတော်တော်ပါတည်မယ်လို့မယူပါနဲ့တော်ကြလားပါရမီရှိပြီးတော့မှအလုံးမလုံးပဲနဲ့ကံကြီး၅ပါးတပါးပါကျွလွန်မိလို့အပဲ့လေးပုံကြာသွားတယ်လားမရှိလားရှိလားတက္ကမဟာဒဏဇနီးမောင်နှံပါရမီရှင်ပါပဲဗျာဒါပေမဲ့တာယေတမီစီပါကြီးအပျော်အပတ်အမော်အကျွားတွေနဲ့အချိန်ကုန်ကြတဲ့မဟာဒဏဇနီးမောင်နှံတို့နောက်ဆုံးဟင်ကောင်းတဲ့လင်းတာကြဤဒီဆိုတဲ့အတိုင်းပဲဟင်ဂရေ80ကျော်ဝဂရေ160ကျော်ဝချမ်းသာတဲ့မဟာဒဏဇနီးမောင်နှံနောက်ဆုံးခွတ်တလုံးဆွဲတောင်းစတရောင်းစားဘဝရောက်ပြီးတော့မှနေစုံနေပြမှာစုပ်စုပ်ပြက်ပြက်ငတ်ငတ်ပြက်ပြက်နဲ့ပိတ်ချင်းစိုးနဲ့သာဖေသွားရောကဲတော်ရပါတိလိုက်ရလားအရိယာဖြစ်လိုက်ရလားပါရမီမရှိဘူးလားရှိနေလားဒါကြောင့်ဘုရားကပြောတာဩဒီတကားကြီးနဲ့တကမကြီးကပါရမီရှိနေတဲ့အကယ်မြတ်ငါဘုရားရဲ့တရားကိုစောစောစစ်စစ်နားမယ်ဆိုတကားကြီးကတကရကံတကားကြီးကအနာကံတကမကြီးကတကရကံတည်နိုင်ပါလေကွာတဲ့ကဲအခုတော့တာယေသမီးစီဝိုင်းနဲ့အပျော်ပအမောကြောင့်အချိန်ကြီးကုန်သွားလို့လောကီယရနာလဲဆုံရှုံတရောင်းသားဖြစ်ရလောကုတ္တရာယရနာလဲအန္တပုဒ္ဓဇဉ်အဖြစ်နဲ့ဘာအတိညာမှမရှိဘဲနဲ့သိရတယ်กว่าတဲ့ပါရမီမရှိလို့လားရှိလို့လားဟဲ့ဒါကြောင့်မလို့အလုံးမလုံးပဲနဲ့ပါရမီလွှဲချတာလူပြင်းအလုံးတာမှန်ရှင်းမလားတချို့ကပြောတယ်မင်းတို့ကြက်တလောက်တရားအထုတ်တဲ့ပါရမီရှိမှရမှာတဲ့တော့ကြိုက်လားမင်းတို့ဘယ်လောက်တရားအထုတ်အထုတ်လို့ပါရမီရှိမှတကယ်ပါရမီရှိတဲ့လူကရသလားလို့ပြန်ကောက်မေးအဲ့ဒီဘုကခက်ပါမယ်ဗျ။တော့ကြိုင်လားဟဲ့။ဒါပြန်ပါရမီဆိုတာဘာလဲအလုတ်လုတ်တာပဲ။ပါရမီဆိုတာဘာလဲ။ဒါပြန်အလုတ်လုတ်နေတာဒီပါရမီဖြည့်နေတာ။အလုတ်လုတ်နေတာဒီဘာလဲဟဲ့။တစ္ဆာတရားနာနေတာဒီဘာလို့နာလဲ။တစ္ဆာမတိသေးတာကိုတိအောင်ကြိုးစားပြီးတရားနာနေတာဘာဖြည့်နေလဲ။ဖတ်တိအလုတ်သာဖတ်တိအလုတ်သာတိတဲ့တဲ့လောက်ကလေးတိရင်တိတဲ့တဲ့လောက်လေးတိရင်ပြည့်တဲ့တဲ့လောက်ပါရမီပြည့်တာပဲ။ရှင်းသွားရှင်းလားဟဲ့။ဖြစ်ပြမမြင်သေးလို့မြင်အောင်နားထောင်နေတာဒီပညာပရမမကွဲသေးလို့ကွဲပြအောင်နားထောင်သွားလို့ပညာပရမကွဲကွဲပြပြနားလည်သွားရင်ပြည့်တင့်ပြည့်တတ်တဲ့ပါရမီဘာဖြစ်တာလို့ဖြစ်ပြမြင်ပြည့်တင့်ပြည့်တတ်တဲ့ပါရမီဒါပဲဗျဒါပြန်ကိုကသွားတာပါမတည်သေးဘူးဆိုတီအောင်ဆက်ပြီးဘာလို့ရမလဲစူးစမ်းရမယ်ဘာလို့ရမလဲစူးစမ်းအဲ့ဒီစူးစမ်းပြီးရှုမှတ်နေတာကိုဘာဖြည့်တာလို့ခေါ်ရလဲသဘောကျရဲ့လားကျပါပါအဲ့တော့ကိုကိုတိုင်လည်းအလုံးမလုံးဘူးသူများအလုံးလုံးနေတာလဲကပ်ပြက်ပြက်ပြက်တရာတရားပြက်အောင်မင်းတို့ကြက်တလအထုတ်တဲ့တောရပံတည်တဲ့တရကကံဖြစ်တဲ့ဆိုတာကပါရမီပြည့်မှဖြစ်တာတဲ့မှန်ပါတယ်သူပြောတာမှန်မှန်လားမှန်လားမှန်ပါတယ်ပါရမီပြည့်မှဖြစ်တာဆိုလိုတဲ့တည်းမင်းတို့ကြက်တလအထုတ်တဲ့ပါရမီပြည့်မှဖြစ်တာတဲ့သူပြောတာတော့မှန်မှန်လားသူပြောတာတော့မှန်တယ်သူကတော့ဘယ်လောက်လုံနေတယ်လဲပြန်မေးဒါကြောင့်သူကိုယ်တိုင်မလုံလို့ဒီစကားကိုပြောတာသဘောကျလားဟင်တချို့ကပြောတယ်အေးလုတ်တာလုတ်ပါကွာတဲ့ဟိုပါရမီဟိုဓာတ်ခံလေးတော့ရပါတယ်တဲ့ဟောကြည့်ဦးကဲကျိုးတာကျိုးစားစားမှဒီမှာမင်းတို့တော်တော်မှတီကိုတီမှာပါကွာဆိုတာဒီလိုမလာဘူးဗျလုတ်ကြည့်ပေါ်တဲ့ဓာတ်ခံလေးတော့ကောင်းပါသေးတယ်တဲ့ဟာသူ့ဝင်းတို့စိတ်တိုက်လိုက်တယ်လို့ပဲကဲဒါလို့လူမျိုးတွေလောကမရှိလားရှိလားအင်းဒါကြောင့်မလို့ဦးမြဆိုးတို့အားလုံးတော့အမိပါညီကိုမောင်နှမတွေအမေရှုတို့ဟောလားအားလုံးတော့အားလုံးတော့အားလုံးတော့အမေကြည့်အမေတို့တေးချမေတ္တာကနန်းကျော်လို့အားလုံးကိုတတိပေးပါတယ်။အဲ့လိုကပ်ပြက်ပွဲပြက်လူတွေနဲ့တွေ့လို့ရှိရင်အဲ့စကားနားထောင်နေတဲ့အရက်သုံးစကားကအဓိကလားဖယားဟောကအဓိကလားဟဲ့။ဖယားကလောက်တာလောက်ရမယ်။ဖယားပြောလားပြောလား။ဖြစ်ပြက်တာမြင်အာယုံတက်တာဟဲ့။ဖြစ်ပြက်မြင်ဘာတက်တာလဲ။အာယုံတက်ပြီးဘာထွက်မလဲ။ဒါကြောင့်ဝိပဿနာမြင်ရင်မဉဏ်ရမယ်။အာယုံတက်ရင်နေထွက်မယ်။ဝိပဿနာဉာဏ်ဖြစ်ရင်မဉဏ်ရမယ်။ရှင်းမလား။ဘာသူပြောတာလဲ။ဒါပြန်ဘုန်းကြီးပြောတာမယုံနဲ့ဘာသူပြောတာယုံဘုရားပါဝင်ကျင်ပြောတာအလေးနဲ့ထားမနေနဲ့ဘာသူပြောတာယုံဘုရားဘုရားကိုဒါကြောင့်ယုံကြည်ကျမ်းမာစိတ်ဖြောင့်စွာဖြင့်လွန်စွာအားထုတ်နာနေရုပ်ကိုဖြစ်ချုပ်ဉာဏ်မြင်ဤငါအင်မှန်ပင်မရကြောင်းတဲ့ကောင်းလိုက်တဲ့စာသားတွေမှာချစ်ဖို့ကောင်းတာတိတ်ကောင်းတဲ့အဲစာသားတွေနားကတရားနာဉာဏ်ကခန္ဓာလက်အဲ့ဒီစာသားမျိုးတွေချစ်ဖို့ကောင်းတယ်ဒီမှာစုပြီးပြီဆိုတဲ့အခါကျတော့သူများအကြောင်းမကောင်းပြောနင်ကောလူကောင်းဟုတ်ရဲ့လားချိတ်ထားမကောင်းလားကောင်းလားဟမ်တိတ်ကောင်းတာ
no, eh, they gone a sarani, and Tarari, a dog lady, Coco, so much bit as a calumny, no? Get call me, Dabi, eh? To the car, Maria, I don't know, a big lady, and you say, Lavi, so that Catara, hold the lemon in it. Melina, a leg on the cana, hurry out to the Masita. Sanyania said, oh, to the water, to do what, to do Abdulo? Yeah, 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 to do Abdulo, eh? And I'm checking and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  checking, oh, to do Wala, look, but you got some channel, eh? Yeah, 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 do I some channel, eh? Yeah, yeah, yeah. Do I so many now? Yeah. As you can, I can't. I will let Tina young and Edama. To the water. กิเลสตาบ่แลมโนมาญาณบ่ได้แลเอกันสิทธิ์ตันตมะยุตันเนี่ยสิทธิ์กันนักขุเปลี่ยนบ่ทุ่งซาไม่ใช่หูญาณสึกลิปอนี่ได้เฉิงกิเลสตาสิทธิ์บ่ปออูเปียใช่มั้ยล่ะเฮ้ครับเนี่ยกิเลสตาสิทธิ์ปอนี่ได้เฉิงญาณสึกแลบ่ปออูอะกว่าญาณปี้เห็นญาณปี้เห็นญาณปี้เห็นอะแล้วญาณนี้จิอสาทุ่นี่ได้ด้วยจ้ะตีไล่ฉุบตัวละตีไล่ฉุบตัวละตีไล่ฉุบตัวละญาณนี้จิอสาทุ่นี่ดอกทีบักกิเลสตาดิอสาทุ่นยาดล่ะ เออแล้วกิเลสตาဆိုတဲ့တရားအေးတရားလားအပူတရားလားညံကတော့ကိလေသာကညံကအဲ့ဒီမှာပါဖြစ်လာတယ်ဆိုကိလေသာကကြာလေဝေးလေကြာလေငါးမိနစ်လုံးလုံးအပြတ်တွေအမြင်စိတ်နေရင်ငါးမိနစ်လုံးကိလေသာကဝေးလေကုံနဲ့လို့မပြောဘူးငါးမိနစ်လုံးကိလေသာကဝေးလေဆယ်မိနစ်လုံးလုံးအပြတ်တွေသူတို့ဘောပဲသူတို့ဘောပဲသူတို့ဘောပဲတတတတမိတဲ့အဘောက်ကိနေပေါ့သူတို့ဘောပဲသူတို့ဘောပဲဆုံးပြရဲ့ချနေတဲ့အတွက်ကြောင့်လို့ကိလေသာက
Papa Papa Chilin Lipiela. Ara Niara Chilin Po Balaraga, Niantello. Chilin Po Balaraga, Genema Ilaraga, Kilida Willow. Kilida Willow. Pawillo, eh? Piapi Chopi Name Lopoyo, no? Abolonomi Alinia. Hola, no? Ara Abiagalego, I mean, say this or Agale, Patelle, Niantello. Genema Ilaga, Pawillo. Ara kili da wewe da man yanga telam gatte apya kili amyense da ro niya thay na ayenlo o machimasa ni bari malarau papa papa chiji lele lepshe lale toh jala amyenga le papa lale nye aniga le e amyenga le aniga le amyen nye ne sura ayenlo tensha le le mshuwa lau dua hala mula kamna charu kamna mula kamna charu kamna ayenlo pya pya le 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 shuwa lau dia la Tanyarama, Chile Danebe, a big little Amin Columinera. That the Aminale, Nye, Anigale, eh, Aminale, Anigale, old Niata and a poor Pavia Genema Parilale, eh, I don't Pibian, Emiat at the Bordiali, the poor part at Chilean at the Bordiali to Mutuala to Lala, Niana to Lavis, Uraga, Tama Aturana to the Lai, Papi Lavile, Papi Lile, Papi Lile. Pavi lai le, pavi lai le, pavi lai le, pa yogi le. Tu do yogi, ala do la dia. Xin o xin la?
白昼嘛，谁家个要吐嘴没呀不？老老吐嘴，先讲先来，你在那边背了呀没？阿罗多在啦，哎呀嘛，这里阿个你呢？这里阿给你打的温的，把这啥了嘞？你罗啥的啥？把这啥了嘿？哎罗阿巴妖给嘞，吐到妖给，巴妖给嘞，什么来？偷偷吞吞妖给罗，那偏嘛是哪家？给哪一系比多家公司比啊？